ကဲရှင်နေမိမိတို့ပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေကိုကျေးဇူးရှင်မိဘဆရာသမားတွေကိုအမြတ်တမ်းပေးဝေမှုမိမိတို့အတွက်လည်းပဲဆင်းရဲခတ်သိမ်းချုပ်ငြိမ်းရာနိဗ္ဗာန်ကိုအာရုံပြုပြီးတော့ရည်စက်ချမှုမပြုလုပ်မီမှာအနုမောဒနာတရားအနေနဲ့ဟောကြားပေးပါမယ်။ယနေ့သာသနာတော်နှစ်2549ခုနှစ်ကောဇာတက္ကရာ1366ခုနှစ်ကဆုံလဆန်း3ရက်ခရစ်နှစ်2004ခုနှစ်ဧပြီလ21ရက်ဗုဒ္ဓဟူးနေ့မှာစကိုင်းတောင်ရုံမြတ်စကြာကျောင်းတိုင်းတန်ဃာတော်ရှင်မြတ်တို့ရှေးမောင်မှာလာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုကြတာကစကိုင်းမြို့ရထောင်ရက်မှာနေထိုင်တဲ့ဥဇော်ဝင်တော်ယူအောင်မိသားစုဖြစ်ပါတယ်။နှစ်စဉ်နှစ်တိုင်းလိုပဲတစ်နှစ်မှာ2ကြိမ်လာပြီးတော့မိမိတို့ကုသိုလ်ပြုသလိုပဲယနေ့ခါမှာလည်းပဲတန်ဃာတော်ရှင်မြတ်တွေကိုအာယုံခါမှာကြာစံကြော်စွမ်းနေနဲ့ဆက်ကလူတန်းကြခြင်းနေ့လေခါမှာမွန်မြတ်သောခဲွယ်ဘောဇဉ်ဆွမ်းတို့ဖြင့်ဆက်ကလူတန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုကြွရောက်လာတဲ့အပရိသတ်တွေကိုလည်းပဲကြောင်းထဲမှာရှိတဲ့ယောဂီသူတော်စင်များနဲ့တကွာကြွရောက်တဲ့အပရိသတ်တွေများကိုလည်းပဲတရားပြဋ္ဌာန်းကျွေးမွေးအခမ်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုနောက်ပြီးတော့ပညာရေးပါရမီအတွက်ပု္ပ္ပာတွေဘာတွေဖိုင်တွဲဖို့ရတဲ့ဖိုင်တွဲ3ခုစာချတဲ့နေရာမှာအသုံးပြုဖို့အတွက်သောပင်5ချောင်းမှုကိုလည်းပဲပညာပါရမီထောက်ပံ့ခြင်းလူတန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုပြုပါတယ်အဲ့တော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားတော်တွေဟာတကယ်ချဲ့ကြည့်လိုက်လို့ရှိရင်တော့အများကြီးရှိတယ်ဓမ္မခဏပေါင်း7400ဆိုတဲ့ထဲကအင်္ဂုတ္တရနိကေမှာလာတဲ့ယနေ့အာဇာနိယတုတ်တံဆိုတာနဲ့အနုမောဒနာတရားဟောကြားပေးပါမယ်မြတ်စွာဘုရားရဲ့အဓိကရှိမှန်းချက်ပန်းတိုင်ကဘာဖြစ်လို့တရားဟောတာလဲဆိုတော့ဝိမု ക്തി ရတ္တလွတ်မြောက်မှုချမ်းသာကိုခံစားဖို့အတွက်မြတ်စွာဘုရားကဟောကြားတော်မူခဲ့ပါတယ်ဒါကိုပဲပိဋကအပြင်3ပုံဓမ္မခံအပြင်7400မဂ္ဂင်အပြင်7ပါးစသည်ဖြင့်အကျယ်ကြီးဖြစ်သွားတယ်အကျဉ်းချုပ်ကတော့ဝိမု ക്തി ရတ္တလွတ်မြောက်မှုခံစားဖို့အတွက်ပဲမြတ်စွာဘုရားကဘာတွေကလွတ်မြောက်စေခြင်းလားလို့ဆိုတော့ယခုပစ္စုပန်ဘဝမှာလည်းပဲလောဘဒေါသမောဟဆိုတဲ့အပူမီးတွေတောက်လောင်နေတဲ့ပုထုဇဉ်တ attva ဒီအပူမီးကနေငြိမ်းစေဖို့အတွက်မြတ်စွာဘုရားရဲ့တရားတော်ကလည်းပဲဒီဂုဏ်တော်6ပါးနဲ့ပြည့်စုံတဲ့ထဲမှာသွက်ခါတဂုဏ်တော်ဆိုတာကြားနာယုံပင်အပူစင်၍တဲ့မြတ်စွာဘုရားရဲ့တရားတော်ရဲ့စွမ်းအားထဲမှာသွက်ခါတဂုဏ်ဆိုတာမြတ်စွာဘုရားရဲ့တရားတော်ကကျင့်မှုအတာထားအောင်ကြားနာလိုက်ယုံနဲ့လည်းပဲတခါတည်းမိမိမှာရှိနေတဲ့ကိလေသာတွေအပူတွေကိုငြိမ်းအေးစေနိုင်တဲ့စင်ကြယ်စေနိုင်တဲ့စွမ်းအားရှိပါတယ်မိမိတို့ခါတိုင်းမှာဆိုလို့ရှိရင်မိမိတို့ရက်ရွာထဲမှာအာယုန်တွေဘာတွေမတော်တရော်တွေနဲ့တွေ့လို့ရှိရင်လောဘမီးတွေလည်းပဲတောက်လောင်ရင်တောက်လောင်နေမယ်မကျေနပ်တာတွေနဲ့တွေ့လို့ရှိရင်ဒေါသမီးတွေလည်းပဲတောက်လောင်နိုင်တာပဲဒီသဘောတရားတွေကိုဖြစ်မှန်းမသိလောဘဖြစ်မှန်းမသိဒေါသဖြစ်မှန်းမသိဘူးဆိုရင်မောဟအဝိဇ္ဇာမီးတွေလည်းပဲတောက်လောင်နေနိုင်တယ်ယခုလိုမြတ်စွာဘုရားရဲ့တရားတော်ကိုစရပြီးတော့နာယူပြီးဆိုလို့ရှိရင်မြတ်စွာဘုရားရဲ့တရားတော်ကိုနာယူနေတဲ့အချိန်မှာကုသိုလ်စိတ်တွေဖြစ်တော့လောဘဒေါသမောဟမီးတွေထိုက်တဲ့လောက်ကင်းစင်သွားပါတယ်ဒါကြောင့်မို့တရားတော်ကကျင့်ဖို့နေတာထားအောင်တဲ့ကြားနာတဲ့အချိန်မှာပဲအပူစင်တယ်ကျင့်ပြင်ချမ်းသာနည်းနည်းလေးကျင့်လိုက်လို့ရှိရင်ချမ်းသာလာတာပဲဘလို့ချမ်းသာတော့ဆိုတော့သီလလေးတစ်ခုပဲပြောကြည့်ပါဏာတိပါဒကိုယ်ကသူတစ်ပါးတက်ချင်းမှရှောင်ကျင်ပါတယ်ဆိုတဲ့တိက္ခာပုံလေးတစ်ခုကျင့်လိုက်ပြီဆိုရင်လက်တွေ့အားဖြင့်ကိုယ်ပဝန်းကျင်မှာရှိနေတဲ့ဂျဘိုးလေးတွေပြည့်စိတ်လေးတွေစပြီးတော့အသက်ချမ်းသာရသွားတာနောက်ပြီးတော့ဒီအဒိဏဒါနသူတစ်ပါးဥစ္စာဖိုးခြင်းမှရှောင်ကျင်မာ၏ဆိုလို့ရှိရင်ဒီပုဂ္ဂိုလ်နဲ့အဒိဏဒါနသူတစ်ပါးဥစ္စာမခိုးတဲ့ပုဂ္ဂိုလ်တွေနဲ့အလုသမားတွေနဲ့ပုဂ္ဂိုလ်တွေနဲ့ယဟန်ရှင်လူတွေနဲ့နေရလို့ရှိရင်စိတ်ချမ်းသာတယ်ရှေ့ခေတ်ကဆိုရင်တကားတောင်ပိတ်เสียမလို့ကိုယ်ဘဝဝင်ခြင်းမှာဒီလိုအဒိဏဒါနချိုးပေါက်တဲ့ပုဂ္ဂိုလ်ရှိလာပြီဆိုရင်တိတ်ပြီးတော့စိတ်ဆင်းရဲတယ်ဒါကြောင့်မို့လက်တွေ့သီလ5ပါးရဲ့တစ်ခုလောက်ကျင့်သုံးရင်လည်းပဲမြတ်စွာဘုရားတရားတော်ကကြားနာယုံပင်အပူစင်၍ကျင့်လင်ချမ်းသာတဲ့ကျင့်ပြီးခါလီလွန်စွာငြိမ်းချမ်းတယ်တကယ်လို့ကျင့်တဲ့အခါမှာမြတ်စွာဘုရားရဲ့လမ်းစဉ်အတိုင်းအဆုံးထိကျင့်မိပြီဆိုရင်တိတ်ပြီးတော့ငြိမ်းချမ်းတယ်တဲ့ဥပမာအဖြစ်မြတ်စွာဘုရား
တတ်မှတ်ထားတဲ့အရိယာပုဂ္ဂိုလ်၈ယောက်တည်းရဲ့အောက်ဆုံးအဆင့်ဖြစ်တဲ့သောတာပန်ဖြစ်အောင်ကျင့်ကြည့်လိုက်ဒါလမ်းမဆုံးသေးပါဘူးသောတာပန်ဖြစ်အောင်ကျင့်လိုက်ပြီဆိုရင်ဘလောက်ငြိမ်းချမ်းလို့ဆိုရင်ရိုးရိုးပုထုဇဉ်တွေဆိုလို့ရှိရင်ဒီဘဝနေပြီးတော့သေလို့ရှိရင်ကုသိုလ်ပါရမီတွေအပြုနေလို့ရှိရင်အပယ်လေးပါမယေတရိစ္ဆန်ပိဋ္ဌသူရကေတွေကြပြီးတော့ဆင်းရဲကြအောင်နောက်ဆုံးကောင်းလာပါတယ်ဆိုတဲ့လူဘဝနတ်ဘဝရောက်ရင်တောင်မှအိုခြင်းနာခြင်းသေခြင်းဆင်းရဲတွေထက်တလဲလဲဖြစ်ပြီးတော့ဒုက္ခရောက်ကြအောင်ပါပဲခုတော့မြတ်စွာဘုရားရဲ့တရားကိုကျင့်လို့အောက်ထစ်ဆုံးသောတာပန်ဆိုတဲ့ပုဂ္ဂိုလ်ဖြစ်ပြီဆိုရင်အလွန်ဆုံးသောတာပန်ပုဂ္ဂိုလ်ကခုနှစ်ဘဝပဲကျင့်လေရတော့မယ်တဲ့ခုနှစ်ဘဝပြီးလို့ရင်ဟောဒီယုံနံခတ်သိမ်းချုပ်ငြိမ်းပြီးတော့ဆင်းရဲခတ်သိမ်းအလုံးငြိမ်းသွားတဲ့ဒီနိဗ္ဗာန်ကိုမဖို့နိဗ္ဗာန်ကိုအာယုံပြုပြီးတော့ဒုက္ခတွေငြိမ်းသွားနိုင်တယ်ဒါကြောင့်မြတ်စွာဘုရားတရားတော်ဟာနာတဲ့အချိန်မှလည်းပဲကိလေသာထိုက်တဲ့လောက်စင်စေနိုင်ပါတယ်ကျင့်လို့ချင်းလည်းပဲတစ်ခုကျင့်ရင်တစ်ခုချမ်းသာတယ်နှစ်ခုကျင့်ရင်နှစ်ခုချမ်းသာပါတယ်မိမိနဲ့တကွာမိမိနဲ့ဆက်နေတဲ့တတ္တဝါအလုံးငြိမ်းချမ်းနိုင်တယ်တဲ့ဒါကြောင့်မို့ဒီ၅ပါးသီလကိုကမ္ဘာငြိမ်းချမ်းရေးတရားလို့လည်းပဲအမွန်းတင်ကြပါတယ်ဒါအမွန်းတင်ရုံနဲ့မဟုတ်ပါဘူးတကယ်လည်းပဲလက်တွေ့ကျင့်သုံးလို့ရှိရင်ဒီလိုပဲဖြစ်ပါတယ်ကျင့်ပြီးတဲ့အခါမှာတော့ကိုယ့်ရဲ့တဏ္ဍာမှာဒီမဖို့နိဗ္ဗာန်မျက်မှောက်ပြုမိပြီဆိုရင်ထက်တလဲလဲအိုညာသေးဒုက္ခတွေရဲ့ကင်းကင်းသွားနိုင်တယ်တဲ့ဒါကြောင့်မို့ဒီမြတ်စွာဘုရားဝိမု ക്തി ရတ္တလွတ်မြောက်မှုရတာကိုခံစားဖို့အတွက်ကိလေသာတွေရဲ့လွတ်မြောက်ဖို့အိုခြင်းနာခြင်းတေခြင်းဆင်းရဲတွေရဲ့လွတ်မြောက်ဖို့တရားတော်တွေအမျိုးမျိုးဟောကြားခဲ့ပါတယ်အဲ့ဒီတရားတော်တွေကတခုဖြစ်တဲ့ယနေ့အာဇာနည်ယသုတ်တံဆိုတာဘာတော့ဆိုတော့မြတ်စွာဘုရားကအာဇာနည်မြင်းကိုဥပမာပေးပြီးတော့ကိုအာဇာနည်တွေဖြစ်အောင်ကြိုးစားကြလို့ဒီလိုတိုက်တွန်းတဲ့အနေနဲ့ဟောထားတဲ့သုတ်တံဖြစ်ပါတယ်ဟောလို့ရင်ကတော့ယဟန်တွေကိုအဓိကထားပြီးတော့ဟောပြီးမဲ့လို့လူတို့ကြောင့်မျိုးသားမျိုးသမီးတွေလည်းပဲကိုနီးကိုဟန်နဲ့ကိုဆိုင်ရာတရားတွေကျင့်လို့ရှိရင်အာဇာနည်တွေဖြစ်သွားနိုင်တယ်ဆိုတာကိုချုပ်ပြီးတော့ပြတဲ့သုတ်တံအာဇာနည်ယသုတ်တံလို့ဒီလိုခေါ်ပါတယ်အဲ့တော့မြတ်စွာဘုရားကဥပမာပေးပြီးတော့ဘယ်လိုဟောခဲ့တုံးဆိုတော့သတုဤဘိကဝေအင်္ဂေဟိသမနာကတောရိညောပတရောအတ္တဇာနိယောရာဇရဟောတိရာဇဘောကောရိညောအင်္ဂံတွေဝသင်္ခံကိစ္စတိတဲ့ဘိကဝေမက္ခုနိဗ္ဗာန်လိုလားအမျိုးသားမျိုးသမီးတို့ရိညောရှင်ဘုရင်ဤပတရောကောင်းမြတ်လာသောသောအာဇာနိယောမြင်းအာဇာနိတိသတုဤဘိကဝေအင်္ဂေဟိသမနာကတောသတုဤအင်္ဂေဟိအင်္ဂါ၄ပါးတို့နှင့်ပြည့်စုံခဲ့လျင်ရာဇရဟောတိရာဇပုဂ္ဂိုလ်ရှင်ဘုရင်အားထိုက်တန်သည်ရာဇပုဂ္ဂိုလ်ရှင်ဘုရင်ရဲ့အသုံးဆောင်ဖြစ်နိုင်သည်ဘိညောအင်္ဂံတွေဝရှင်ဘုရင်ရဲ့ခြေလက်အင်္ဂါကဲ့သို့အရေးကြီးသောအစိပ်ပိုင်းဟူ၍သင်္ချံခေါ်သည်ဖြစ်သူကိစ္စတိရောက်နိုင်ပါ၏တဲ့မက္ခုနိဗ္ဗာန်လိုလားမြို့သားမြို့သမီးတို့တဲ့အာဇာနည်မြင်းရှိတယ်တဲ့မြင်းတွေအများကြီးထဲမှာရှင်ဘုရင်ရဲ့အထိုက်တန်တဲ့ရှင်ဘုရင်နဲ့ထိုက်တန်တဲ့ရှင်ဘုရင်ရဲ့အသုံးဆောင်ဖြစ်တဲ့ရှင်ဘုရင်ဟာသူ့ရဲ့ခြေတွေလက်တွေဟာအရေးကြီးတယ်လို့ပဲသူ့ရဲ့မရှိမဖြစ်စစ်တွေပါတွေတိုက်တဲ့အခါမှာစီးတော်မြင်းဖြစ်နေမရှိမဖြစ်လိုအပ်တဲ့မြင်းအာဇာနည်ဖြစ်ဖို့ဆိုတာအင်္ဂါ၄ချက်နဲ့ပြည့်စုံရမယ်လို့မြတ်စွာဘုရားကဥပမာပေးပြီးတော့ဟောခဲ့တယ်အဲ့တော့အင်္ဂါ၄ချက်ကဘာတွေတုံးဆိုတော့ဣဒာဘိကဝေရိညောပတရောအတ္တဇာနိယောဝဏတံပံနောစဟောတိတဲ့မက္ခုနိဗ္ဗာန်လိုလားမြို့သားမြို့သမီးတို့တဲ့ပထမဆုံးရှင်ဘုရင်ရဲ့စီးတော်မြင်းရှင်ဘုရင်ရဲ့အသုံးဆောင်ရှင်ဘုရင်ရဲ့ခြေလက်အင်္ဂါတွေလိုမရှိမဖြစ်လိုအပ်တဲ့မြင်းအာဇာနည်ဖြစ်ဖို့အတွက်အာဇာနည်မြင်းဖြစ်ဖို့အတွက်အဓိကအရေးကြီးဆုံးပထမချက်ကဘာတော့ဆိုတော့ဝဏတံပံနောတဲ့ကိုယ်အဆင်းနဲ့ပြည့်စုံရမယ်တဲ့ရှင်ဘုရင်ရဲ့စီးတော်မြင်းဆိုတာရုပ်ဆင်းလှမှမင်္ဂလာရှိတယ်လို့ဒီလိုယူဆကြပါတယ်စီးတော်မြင်းဖြစ်နေရွေးချယ်တဲ့အခါမှာရုပ်ဆင်းဥပရိတွေညံ့နေပြီမြင်းကြီးကကြည့်ရတာတော်တော်ရုပ်ဆိုးပြီဆိုရင်ရှင်ဘုရင်တွေကဒီမြင်းကိုအာဇာနည်မြင်းစီးတော်မြင်းဖြစ်နေမရွေးချယ်ကြဘူးတဲ့ဒါကြောင့်မို့နံပါတ်1ဝဏတံပန္နကိုယ်အဆင်းနဲ့ပြည့်စုံရတယ်တဲ့အဲ့တော့ကောင်းပြီကိုယ်ဆင်းနဲ့ပြည့်စုံပြီလှပနေပြီဆိုလို့ရှိရင်ရောအာဇာနည်မြင်းဖြစ်ပြီလားဆိုတော့မဖြစ်သေးဘူးတဲ့နံပါတ်2ဗလတံပန္နောတဲ့ခန္ဓာကိုယ်ရဲ့အင်အားဗလနဲ့လည်းပဲပြည့်စုံရတယ်တဲ့ရုပ်ကတော့မြင်းဟာလှပနေပါရဲ့ဒါပေမဲ့လို့သူ့ရဲ့ခန္ဓာကိုယ်ရဲ့အင်အားဟာပိန်ချုံပြီးတော့အင်အားချိနေလို့ရှိရင်လည်းပဲဒီမြင်းဟာရုပ်လှပြီမဲ့အင်အားမရှိလို့ရှိရင်ရှင်ဘုရင်တွေကစီးတော်မြင်းဖြစ်နေမသုံးဘူးတဲ့မင်္ဂလာချက်တွေမရှိဘူးလို့ယူဆတာ
ဒါကြောင့်မို့ဒုတိယအင်္ဂါဖြစ်နေတယ်ပဲဘာပြည့်စုံရမလဲဆိုတော့ဝန်လတံပန္နာပြီးတော့ဗလတံပန္နာတဲ့ခန္ဓာကိုယ်ရဲ့အင်အားဗလနဲ့လည်းပြည့်စုံရတယ်ခွန်အားဗလနဲ့ပြည့်စုံရမှာနောက်တတိယအချက်ကဘာတော့ဆိုတော့ဇဝတံပန္နာတဲ့အစင်းလည်းပဲလှပါရဲ့ခွန်အားလည်းပဲကြီးပါရဲ့ဒါပေမဲ့လို့တဲ့အရှိန်အဟုန်နဲ့မပြည့်စုံလို့ရှိရင်လည်းပဲရှင်ဘုရင်ရဲ့စီးတော်မြင့်ဖြစ်နေမရွေးချယ်ဘူးတဲ့အစင်းလည်းလှပြီးတော့ခွန်အားဗလားလည်းပြည့်စုံတယ်ဒါပေမဲ့နည်းနည်းလေးပြေးလိုက်တာနဲ့မောသွားပြီးသူ့မှာတက်လုံမကောင်းဘူးအရှိန်အဟုန်မကောင်းဘူးဆိုလို့ရှိရင်ရှင်ဘုရင်ကတကယ်စစ်ပွဲတွေပါဆင်နွှဲတဲ့အခါမှာဒီလိုအမြင့်ကိုအာဇာနည်မြင့်ဖြစ်နေအသုံးမပြုဘူးတဲ့ဒါကြောင့်မို့နံပါတ်3အစင်းလှတဲ့ခွန်အားဗလားနဲ့ပြည့်စုံတဲ့အပြင်မှာလည်းပဲနံပါတ်3ဖြစ်တဲ့ဒီအင်္ဂါနဲ့လည်းပဲပြည့်စုံမှအာဇာနည်မြင့်ဖြစ်နေရွေးချယ်တယ်တဲ့အဲ့ဒါဘာတော့ဆိုတော့အရှိန်အဟုန်နဲ့ပြည့်စုံရတယ်တက်လုံကောင်းရတယ်တဲ့ဒီအင်္ဂါ3ချက်ကတော့အရေးကြီးဆုံးပဲဒီအင်္ဂါ3ချက်တည်းရဲ့တစ်ခုမှချုပ်ယွင်းလို့မရဘူးအာဇာနည်မြင့်ဖြစ်ခြင်းလို့ချင်းအနည်းဆုံးဒီအင်္ဂါ3ချက်နဲ့ပြည့်စုံရတယ်နောက်ဆုံးပြည့်စုံနိုင်လို့ချင်းစတုထအဓိကမကြပေမဲ့ပြည့်စုံလို့ချင်းကောင်းတဲ့အင်္ဂါဘာတော့ဆိုတော့အာရောဟပရိနာဟတံပန္နာတဲ့အရက်အမောင်းနဲ့ပြည့်စုံရတယ်ရှင်ဘုရင်စီးတဲ့စီးတော်မြင်းတွေဟာနံပါတ်1အစင်းလာတယ်နောက်ပြီးတော့နံပါတ်2ဗလကောင်းတယ်ခွန်အားဗလနဲ့ပြည့်စုံတယ်နံပါတ်3အရှိန်အဟုန်တက်လုံနေရလည်းပဲကောင်းတယ်ဒါပေမဲ့လို့အရက်ကလေးကအာဇာနည်မြင်းနဲ့မထိုက်တန်လောက်အောင်ပူပြက်ပြက်လေးဖြစ်နေပြီဆိုလို့ရှိရင်လည်းပဲဒါရှင်ဘုရင်ရဲ့တချို့ရှင်ဘုရင်တွေဒါမျိုးမြင်းကိုမရွေးဘူးတဲ့ဒါပေမဲ့လို့ရှေ့အင်္ဂါ3ချက်ကအဓိကကြပါတယ်နောက်ဆုံးအင်္ဂါ3ချက်နဲ့ပြည့်စုံတဲ့မြင်းကိုအာဇာနည်မြင်းဖြစ်နေရွေးချယ်ရမယ်ဆိုရင်ရှင်ပြင်းနေရနောက်ဆုံးအာရောဟပိနာတံပန္နအရက်မောင်းနဲ့မပြည့်စုံရင်နေပြီရှေ့3ချက်နဲ့ပြည့်စုံရင်တော့ရွေးချယ်တယ်တဲ့ရှေ့3ချက်တည်းရဲ့တစ်ခုခုချိုရွေးနေပြီဆိုရင်တော့ဒီမြင်းဟာအာဇာနည်မြင်းဖြစ်နေဘယ်တော့မှမဖြစ်တော့ဘူးအာဇာနည်မြင်းဖြစ်နေမဖြစ်တယ်လို့ပဲပွဲကြီးလမ်းကြီးတွေစစ်ပွဲတွေမှာလည်းပဲဒီမြင်းကိုအသုံးမချတော့ဘူးတဲ့ရှင်ပြင်းနေရဒါမြတ်စွာဘုရားကဥပမာဖြစ်နေဟောကြားခဲ့တာပါမြတ်စွာဘုရားကတတ္တဝါတွေကိုဝိမု ക്തി ရတဆိုတဲ့ဒုက္ခခတ်သိမ်းကချုပ်ငြိမ်းဖို့ရာအတွက်နီးလန်းပေးတဲ့အခါမှာမြတ်စွာဘုရားကတချို့နေရာမှာလေသမားနဲ့တွေ့လို့ရှိရင်လေယာဥပမာတွေနဲ့ပြီးပြီးတော့နားလည်အောင်ဟောကြားခဲ့ပါတယ်မြတ်စွာဘုရားရဲ့တပ္ပညုတဉာဏ်ဟာအစွမ်း3ပါးရှိတယ်သိစရာမှန်သမျှအားလုံးသိတဲ့အစွမ်းနောက်ပြီးတော့သိစရာမှန်သမျှအားလုံးသိုံနဲ့မကဘဲနဲ့တရားဆင်နည်းမျိုးမျိုးကိုလည်းပဲဒီလိုဆင်လိုက်ရင်ဒီလိုကောင်းတယ်ဆိုတာလည်းပဲမြတ်စွာဘုရားတရားဆင်နည်းကိုလည်းပဲသိတယ်အစွမ်းနောက်ပြီးတော့တတ္တဝါတွေရဲ့ဝေနေရဒီတတ္တဝါတွေဟာနွားစကားနွားတွေနဲ့ဆက်ပြီးတော့ပြောမှနွားတွေဥပမာပေးပြီးမှတရားဟောမှနားလည်မဲ့တောင်သူလယ်သမားတွေဆိုရင်မြတ်စွာဘုရားကနွားကိုအကြောင်းပြုပြီးတော့တရားဟောခဲ့ပါတယ်လေယာတွေနဲ့ဆက်ပြီးတော့နားလည်မဲ့ပုဂ္ဂိုလ်ဆိုရင်လေယာနဲ့ဆက်လက်သမားပညာနဲ့ဆက်ပြီးတော့ဥပမာပေးဟောမှနားလည်မယ်ဆိုရင်လက်သမားပညာနဲ့ဥပမာပေးပြီးတော့မြတ်စွာဘုရားကဟောကြားခဲ့ပါတယ်ဒီမှာလည်းပဲတတ္တဝါတွေအတွက်ငဲ့ညာပြီးတော့အာဇာနည်မြင်းကိုမြတ်စွာဘုရားကဥပမာဖြစ်နေပေးတယ်ဒီတရားဟောလို့ရင်မဟုတ်ပါဘူးအဲ့တော့မြတ်စွာဘုရားကမဂ္ဂုနိဗ္ဗာန်လိုလားမျိုးသားမျိုးသမီးတို့တဲ့အဲ့ဒီလိုအင်္ဂါ၄ချက်နဲ့ပြည့်စုံတဲ့မြင်းဟာအာဇာနည်မြင်းဖြစ်တယ်လို့ပဲမြင်းရဲ့စီးတော်မြင်းဖြစ်နေရွေးချယ်ခံရတဲ့အသုံးတော်ခံရတယ်နောက်ပြီးတော့ရင်ညို့အင်္ဂါတွေဝရှင်ဘုရင်ရဲ့လက်ချေအင်္ဂါကဲ့သို့မရှိမဖြစ်လိုအပ်တဲ့အဓိကကြတဲ့အစိတ်အပိုင်းလို့ဒီလိုခေါ်နိုင်ဖို့ရအတွက်အင်္ဂါ၄ပါးပြည့်စုံရတယ်လို့ပဲတဲ့ငါဖျားရဲ့သာသနာတော်မှာလည်းပဲဧဝမေဝံကောဘိက္ခဝေစတုဤအင်္ဂိသမနာကတောဘိက္ခုအာဟုနေယောဟောတိပါဟုနေယောတက္ခိနေယောအင်္ဇလိကရဏေယောနုဒရံပုညခိတံလောကတ္တာတဲ့ဒီလိုပဲငါဖျားရဲ့သာသနာတော်မှာလည်းပဲအထူးသဖြင့်ယဟန်တော်တွေတာမဏေတွေနောက်ပြီးတော့ဒါဗရဏာနည်းနဲ့ဟောတာလူဝတ်ကြောင်းတွေဒီငါဘုရားရဲ့သားတော်သမီးတော်ဖြစ်တဲ့အမျိုးသားအမျိုးသမီးယဟန်တော်တွေဟာအင်္ဂါ၄ပါးနဲ့ပြည့်စုံလို့ရှိရင်သူတို့လည်းပဲအာဇာနည်စရင်ဝင်သွားတယ်တဲ့အဲ့တော့အာဇာနည်ဆိုတာမြတ်စွာဘုရားရှင်ဘုရင်ရဲ့အာဇာနည်မြင်းဆိုတာကတော့ဒါသဘောပေါက်ကြတယ်အရေးရှိလို့ရှိရင်စစ်တိုက်ထွက်တဲ့အခါမှာစီးမယ်ဒါမှမဟုတ်လည်းပဲမင်္ဂလာဥယျာဉ်တွေပါပြီးမြို့ရဲမှာလှည့်ပတ်ပြီးတော့တန်ရည်ပြည်တွေကြီးတဲ့အခါမှာစီးမယ်ဒါမင်္ဂလာမြင်းရဲ့အာဇာနည်မြင်းရဲ့အသုံးကြပုံပဲအဲ့တော့မြတ်စွာဘုရားကလည်းသူ့ရဲ့သားတော်သမီးတော်ဖြစ်တဲ့ယဟန်နေယဟန်မတွေမျိုးသားမျိုးသမီးတွေကိုအင်္ဂါ၄ပါးနဲ့ပြည့်စုံရင်အာဇာနည်ဖြစ်တယ်ဆိုတာဘာကိုပြောတာတော့ဆိုတော့ဒီဂုဏ်တွေနဲ့ပြည့်စုံတာကိုပြောတာဒီအာဇာနည်ဖြစ်သွားတဲ့ယဟန်တော်တွေကဘာတော့ဆိုတော့ဒက္ခိနေယဂုဏ်တွေနဲ့လည်းပဲပြည့်စုံတယ်တဲ့နောက်ဆုံးပိုင်းမှာဒက္ခိနေယဆိုတာဘာတော့ဆိုတော့အလှခံထိုက်တယ်ပေါ့အ
လူခံတိုက်တယ်ဆိုတာအရိယာပုဂ္ဂိုလ်တွေမှာအပြည့်စုံလူခံတိုက်တာပါပုထုဇဉ်ပုဂ္ဂိုလ်တွေလည်းပဲအရိယာကဲ့သို့အရိယာမဖြစ်တော့မှအရိယာလမ်းကျင့်စဉ်တွေအရိယာရှင်မြတ်တွေတန်ဃာတော်ရှင်မြတ်တွေကျင့်သွားတဲ့လမ်းစဉ်အတိုင်းကျင့်ပြီဆိုလို့ချင်းသီလသမารီဖြစ်ကျင့်တယ်ဆိုလို့ချင်းဒါဒက္ခိဏိယကိုဝင်သွားတာပါပဲအဲ့တော့ဒက္ခိဏိယကိုဆိုတာလူခံတိုက်တဲ့ကိုအင်ဇလိကရဏိယဆိုတာလူတွေရဲ့ပူဇော်ထုကိုခံယူပြီးတော့ရှ िख ိုးထိုက်တဲ့ဂုဏ်တွေနဲ့ပြည့်စုံတာကိုဒါအာဇာနည်လို့မြတ်စွာဘုရားသတ်မှတ်တာပါဒီမြတ်စွာဘုရားရဲ့သာသနာတော်မှာသီလသိက္ခာတွေမပြည့်စုံဘူးဆိုလို့ရှိရင်ဘလောက်ထိကြောက်เสียကောင်းတော့အာဇာနည်မဖြစ်တဲ့ပုဂ္ဂိုလ်တွေပုထုဇဉ်တွေရဲ့တရားဓမ္မတွေရဲ့လှူဒန်းနေတဲ့ဆွမ်းနေတရားဓမ္မတွေလှူဒန်းထားတဲ့သင်္ကန်းတွေဝတ်တာတရားဓမ္မတွေလှူဒန်းထားတဲ့ကြောင်းတွေနေတယ်တရားဓမ္မတွေရဲ့လက်အုပ်ချီမှုရှ िख ိုးမှုကိုခံယူနေတယ်ဆိုတာဟာအာဇာနည်ဖြစ်တယ်ဒါမှမဟုတ်အာဇာနည်ဖြစ်ဖို့အရိယာဖြစ်ဖို့အတွက်ကျင့်ကြံကြိုးကိုအထောက်နေတာမဟုတ်ဘူးသီလသမารီပညာမပြည့်စုံဘူးဆိုရင်သိပြီးတော့ကြောက်เสียကောင်းတယ်ဒါကြောင့်မို့အာဇာနည်ဖြစ်မှသို့မဟုတ်အာဇာနည်ဖြစ်အောင်ကျင့်နေမှမြတ်စွာဘုရားရဲ့သာသနာတော်မှာယဟန်တွေကိုလည်းပဲမြတ်စွာဘုရားကဒီသာသနာတော်မှာနေရာကျိုးနဲ့တဲ့ဒါမှမဟုတ်လို့ရှိရင်သိပြီးတော့အပြည့်ကြီးတယ်ဘလောက်အပြည့်ကြီးတော့တို့ဒီဒုသီလပုဂ္ဂိုလ်သီလမရှိဘဲနဲ့ဟန်ဆောင်ပြီးတော့သင်္ကန်းတွေဘာတွေဝတ်နေတယ်အာဇာနည်မဟုတ်ဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကဘာလို့ဆိုတော့ပိန်တော်ပိဋကအယောကုလောတဲ့အဲ့ဒီလိုသီလမစင်ကြယ်ပဲနဲ့တရားဓမ္မတွေလှူတဲ့ဆွမ်းနေယနေ့လိုကတ်တဲ့ဆွမ်းနေဆွမ်းလောင်းတဲ့ဟာတွေကိုစားတဲ့ဆွမ်းနေစားနေတာဘာနဲ့တူတော့ဆိုတော့ပိန်တော်ပိတရားဓမ္မတရားကြွ၍ထာဝရလူဒန်းစားပွဲဆွမ်းသည်လီအယောကုလောဝါအရှင်ရဲရဲမိလျံဆွဲသည်တန်ခဲတန်တုံတန်လုံးနေနဲ့တူလလေ၏တဲ့မြတ်စွာဘုရားတဏှာကျဟောထားတယ်အဲ့ဒီလိုအာဇာနည်ဖြစ်ကြောင်းဖြစ်တဲ့သီလသမารီတွေမပြည့်စုံမင်းနဲ့တရားဓမ္မလှူတဲ့ဆွမ်းတွေကိုစားလို့ရှိရင်တဲ့မိကျဲနေအောင်ဖုတ်ထားတဲ့တန်တေဝေကြီးတွေမျိုးချတာကမှတော်သေးတယ်တဲ့ဘာဖြစ်လို့တော့ဆိုတော့ဒီတဘဝမှာပဲသေမှာတဲ့တကယ်လို့တရားဓမ္မတွေလှူတဲ့ဆွမ်းကိုကိုကသီလသမารီပညာမရှိဘဲနဲ့စားလို့အာဇာနည်ဖြစ်ကြောင်းကျင့်နေမကျင့်မဲနဲ့စားလို့ရှိရင်ယဟန်တွေဟာတန်တွေကဲစားတာတဲ့ပိုဆိုးတယ်တဲ့သေလို့ရှိရင်အဲ့ဒီတန်တွေကဲစားတာကတဘဝပဲခံရတယ်တရားဓမ္မတွေတူတဲ့ဆွမ်းတွေကိုစားလို့ရှိရင်ဘဝဆက်တိုင်းငရဲကြပြီးတော့လူစင်မမီတော့ဘူးလူဖြစ်ရှုံးတယ်လို့မြတ်စွာဘုရားကဟောထားတယ်ဒီလိုပဲသင်္ကန်းတွေဘာတွေကိုလည်းပဲတရားဓမ္မတူတဲ့သင်္ကန်းတွေကိုသီလသိက္ခာသမာဓိသိက္ခာပညာသိက္ခာမရှိဘဲနဲ့အရိယာဖြစ်ဖို့အတွက်ကျင့်စဉ်လမ်းကောင်းတွေကိုမကျင့်မဲနဲ့များပြီးတော့ဝတ်နေလို့ရှိရင်လည်းပဲမီးလျံနေရဲနေတဲ့တန်ပြားကြီးဝတ်တာကမှတဘဝပဲသေအောင်မှာတဲ့တရားဓမ္မလှူတဲ့သင်္ကန်းတွေဝတ်လို့ရှိရင်ဘဝဆက်တိုင်းဆက်တိုင်းငရဲကြပြီးတော့တိတ်ပြီးတော့ဒုက္ခရောက်တယ်လူဖြစ်ရှုံးနေတယ်ကျောင်းဆိုလို့ရှိရင်လည်းမြတ်စွာဘုရားကဒီမီးတွေရဲနေတဲ့တန်အိုးကြီးတဲ့ဝင်နေလိုက်တာကတော်သေးတယ်ဒီအာဇာနည်ဖြစ်ကြောင်းအကျင့်တွေသီလသမารီပညာတွေကိုဖြစ်ကျင့်နေတာမဟုတ်ဘဲနဲ့သီလမရှိဘဲနဲ့တမာရီမရှိဘဲနဲ့သိက္ခာမရှိဘဲနဲ့တရားဓမ္မတွေလှူတဲ့ကြောင်းနေလို့ရှိရင်လည်းပဲတန်အိုးကြီးတဲ့ဝင်နေတာကမှတဘဝပဲသေအောင်မယ်တဲ့မိတွေတောက်နေတဲ့တန်အိုးကြီးထဲမှာဒီတရားဓမ္မတွေတူတဲ့ကြောင်းပေါ်နေတာဟာကိုယ့်အတွက်တိတ်ပြီးတော့နစ်နာနေတယ်နောက်ဆုံးတရားဓမ္မတွေရှ िख ိုးမှုကိုခံယူတာဟာဘာလို့ဆိုတော့ကိုကသီလတိတ်ခါတမာတိတိတ်ခါမရှိဘဲနဲ့အာဇာနည်ဖြစ်ကြောင်းတွေမကျင့်မဲနဲ့တရားဓမ္မတွေရဲ့ပူဇော်ကိုခံပြီးတော့ရှ िख ိုးခံတာဟာအင်မတန်မှထက်နေတဲ့လှန်ရွက်တွေလှန်နေနဲ့ဝိုင်းထိုးတာကမှတော်သေးတယ်တဲ့တဘဝပဲသေအောင်မှာတရားဓမ္မတွေလက်အုပ်ချီပြီးတော့ရှ िख ိုးလိုက်တာဘဝဆက်တိုင်းအပေကျပြီးတော့တိတ်ပြီးတော့ဒုက္ခရောက်တဲ့အတွက်အညွန့်တုံးသွားနိုင်တယ်လို့မြတ်စွာဘုရားကဟောထားတယ်ဒါကြောင့်မို့ဒီယဟန်တန်ဃာတွေဘက်ကလည်းပဲဒီအာဇာနည်တွေဖြစ်ဖို့အာဇာနည်မဖြစ်သေးရင်လည်းပဲအာဇာနည်ဖြစ်တဲ့ကျင့်စဉ်တွေကိုကျင့်နေဖို့အရေးကြီးပါတယ်ဒါကြောင့်မြတ်စွာဘုရားကမဂ္ဂုနိဗ္ဗာန်လိုလားမြို့သမီးတို့တဲ့အဲ့ဒီလိုပဲငါဘုရားရဲ့သာသနာတော်မှာလည်းပဲအင်ဇလိကရဏီယတရားဓမ္မတွေလှူဒန်းတဲ့ပစ္စည်း၄ပါးတွေခံယူနိုင်အောင်တရားဓမ္မတွေရှ िख ိုးမှုခံယူနိုင်အောင်တရားဓမ္မတွေလှူဒန်းတဲ့ပစ္စည်းတွေဟာဒီသီလတိတ်္ခသမာဓိတိတ်္ခပညာတိတ်္ခရှိတဲ့အာဇာနည်တွေမှာလှူလို့ရှိရင်လေယာမြေကောင်းနဲ့တူတယ်တဲ့ဘလောက်ထိရှေးသူတော်ကောင်းတွေကတော့ဒီအာဇာနည်ဖြစ်တဲ့တန်ဃာတော်တွေကိုကိုးကွယ်ကြတော့ဆိုတော့တရားမင်းဟာတခါတော့ကလူပြည်မှာဆင်းရဲသားရောင်ဆောင်းပြီးတော့ရှင်မာကတ္တပនិရောဓသမပတ်မှာဝင်စားပြီးတော့ထတဲ့အချိန်မှာလူရောင်ဆင်းရဲသားရောင်ဆောင်းပြီးတော့လာပြီးတော့ကုသိုလ်ကျူဘူးတယ်ရှင်မာကတ္တပလည်းပဲនិရောဓသမပတ်ကထတဲ့အခါမှာသူ့ကိုလှူတဲ့ပုဂ္ဂိုလ်ကြီးချမ်းသာကြွယ်ဝမယ်လို့သိတဲ့အတွက်ဆင်းရဲသားတွေကိုချီးမြှောက်ဖို့အတွက်ဆွမ်းခံကြွတော့တဲကုတ်လေးတစ်ခုမြင်တော့သွားပြီးတော့ဆွမ်းခံရက်တော့အဲ့ဒီတဲကုတ်ထဲကဖိုးကြီးနဲ့မေကြီးထွက်ပြီးတော့တရားမင်းကဖိုးကြီးဆောင်ပြီးတော့သူ့စာ
မိဖုရားကနေပြီးတော့အမဲကြီးဆောင်ပြီးတော့ဆွန်းလောင်းတယ်ပေါ့လောင်းတော့ဆွန်းနေရမှုကြိုင်သွားတော့ရှင်မကတ္တပကတရားမင်းမသိတော့မေးတယ်တရားမင်းတဲ့ငါကနိရောဓသမဘက်ကဝင်စားပြီးတော့ချမ်းသာတဲ့ပုဂ္ဂိုလ်တွေကိုအတာထားပြီးတော့ဆင်းရဲတဲ့ပုဂ္ဂိုလ်တွေချမ်းသာပါစေဆိုပြီးတော့ငါကချီးမြှောက်ဖို့ဆုံးခံလာတာသင်ကဘာဖြစ်လို့ယခုလိုသူဆင်းရဲအောင်ဆောင်ပြီးတော့လှိမ့်ပြီးတော့လာပြီးတော့ဆွန်းလောင်းရတာလေလိန်လေပြီးတော့ဆွန်းလောင်းရတာလေဆိုတော့တရားမင်းကပြန်လျှောက်တယ်အရှင်ဘုရားတဲ့တပည့်တော်လည်းပဲသာသနာ့ပတော်ကပြုခဲ့တဲ့ကုသိုလ်တွေကအာဇာနည်ပုဂ္ဂိုလ်တွေမတွေ့တော့အရိယာပုဂ္ဂိုလ်တွေမရှိဘူးအရိယာဖြစ်အောင်ကျင့်နေတဲ့တန်ဃာတော်ရှင်မြတ်အာဇာနည်ရှင်မြတ်လောင်းတွေမရှိတဲ့အတွက်တပည့်တော်ကသာသနာ့ပမှာကုသိုလ်ပြုခဲ့ရပါတယ်တဲ့အဲ့တော့တပည့်တော်ရဲ့ကုသိုလ်ကစွမ်းအားနည်းပါတယ်တခါတည်းတပည့်တော်လက်အောက်ကတချို့နတ်တွေဘာတွေဟာသာသနာတွင်းမှာဆွန်းလေးပါလေးတစုံလောက်လောင်းပြီးတော့ကုသိုလ်ပြုပြီးတော့နတ်ပြည်ဖြစ်တဲ့အခါမှာတပည့်တော်တဲ့ကိုရောင်ကိုဝါတွေတောက်ပနေပါတယ်ရှင်ဘုရားတဲ့ဒါကြောင့်မို့တပည့်တော်လည်းပဲဆင်းရဲသားနတ်ဖြစ်ပါတယ်ဒါကြောင့်မို့သာသနာတွင်အလှူခံဖြစ်တဲ့အရှင်ဘုရားတို့ကိုလာပြီးတော့လှူဒန်းရခြင်းဖြစ်ပါတယ်လို့တရားမင်းကလျှောက်ဖူးပါတယ်နောက်ပြီးတော့ရှေးတုန်းကနတ်သား2ယောက်လည်းပဲဒီလိုပဲနတ်သား1ယောက်ကအိန္ဒကနတ်သားကရှင်သူတို့တာကိုဆုံးလေးတစ်စုံလောင်းပြီးတော့လှူဘူးတယ်အင်္ဂုရနတ်သားကတော့သာသနာပခါမှာဒီဖိုးခနောက်တန်းကြီးကို12ယူဇနာလောက်ရှေ့အောင်ထမင်းတွေပါချက်ပြီးတော့အနှစ်1000ကြာအောင်ဆုံးလောင်းခဲ့တယ်ဒါပေမဲ့လို့နတ်သားဖြစ်တဲ့အခါမှာရှင်သူတို့တာကိုဆုံးလောင်းခဲ့တဲ့အိန္ဒကနတ်သားဟာအင်မတန်မှတကူကြီးမားပြီးတော့မြတ်စွာဘုရားကြီးအဘိဓမ္မာတရားနာတဲ့အခါမှာမြတ်စွာဘုရားနာကတဖွာမခွာပဲနဲ့နာယူနိုင်တဲ့စွမ်းရည်တတ္တိရှိတယ်တဲ့အင်္ဂုရနတ်သားတော့သူ့တဲ့တကူကြီးတဲ့နတ်တွေလာလို့ရှိရင်နောက်ဆုံးတော့မြတ်စွာဘုရားရဲ့အဝေးရောက်သွားတယ်အဲ့တော့သာသနာတွင်မှာအာဇာနည်ပုဂ္ဂိုလ်တွေကိုလောင်းလူခဲ့တဲ့ဒီအိန္ဒကနတ်သားကရှင်နုရုဒ္ဓကိုဆုံးလေးတစ်စုံလောင်းလူပဲဘူးတဲ့ကုသိုလ်ဟာဒီအနှစ်1000ပတ်လုံးသာသနာပမှာသီလမရှိတဲ့ပုဂ္ဂိုလ်တွေကိုအနှစ်1000လုံးဖိုးခနောက်တန်းကြီးကိုစိတ်နှိမ့်စနာလောက်ထမင်းတွေချက်ပြီးတော့လှူခဲ့တဲ့အင်္ဂုရနတ်သားတဲ့အကျိုးကြီးတယ်ဆိုတာဒါအနုတ္တရံပုံညက်ဖြစ်တဲ့လောကတာတဲ့သာသနာတွင်မှာသီလသမารိပညာတကယ်ရှိတဲ့ပုဂ္ဂိုလ်တွေကိုလှူဒန်းတာဟာအင်မတန်မှဒီလေယာမြေကောင်းမှာစိုက်တဲ့မျိုးစေ့နဲ့တူတဲ့အကြောင်းအဲ့ဒီလိုဂုဏ်အင်္ဂါတွေနဲ့ပြည့်စုံလို့ရှိရင်အာဇာနည်လို့ခေါ်တယ်အဲ့ဒီလိုအာဇာနည်ဖြစ်ဖို့အတွက်လည်းမြတ်စွာဘုရားကအင်္ဂါ၄ချက်နဲ့ပြည့်စုံရတယ်လို့ဟောတော်မူခဲ့တယ်ဒါကြောင့်မို့လူဖြစ်ဖြစ်အမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်အဲ့ဒီလိုသူများရဲ့လေးစားမှုကိုခံနိုင်အောင်သူများရဲ့ဂုဏ်ပြုမှုကိုခံနိုင်အောင်သူများရဲ့ရှိခိုးမှုခံနိုင်အောင်သူများရဲ့ပေးလူမှုကိုခံနိုင်အောင်အာဇာနည်ဖြစ်အောင်မြတ်စွာဘုရားကအင်္ဂါ၄ချက်နဲ့ပြည့်စုံအောင်ကြိုးစားကြလို့ဒီလိုမိန့်တော်မူခဲ့ပါတယ်အဲ့တော့အင်္ဂါ၄ချက်ကဘာတော့ဆိုတော့စိုးစိုးအတိုင်းပဲနံပါတ်1အစင်းနဲ့လှရမယ်နံပါတ်2ခွန်အားဗလပြည့်စုံရမယ်နံပါတ်3အရှိန်အဟုန်ကောင်းရမယ်နံပါတ်4အရက်မောင်းနဲ့ပြည့်စုံရမယ်လို့ဟောတော်မူလိုက်တယ်အဲ့တော့တချို့တရားနာပရိသတ်ထဲမှာရှိတဲ့ယဟန်တွေကနားမလည်ဘူးပေါ့ဒီအာဇာနည်မြင်းနေအစင်းလှတာခွန်အားဗလကောင်းတာဒါတွေကိုတော့နားလည်တယ်အာဇာနည်ဖြစ်တဲ့ယဟန်နေယဟန်မှာအမျိုးသားမျိုးသမီးဖြစ်ဖို့အတွက်လည်းပဲဒါမှမဟုတ်ရင်အာဇာနည်ဖြစ်ကြောင်းဖြစ်တဲ့အကျင့်တွေကျင့်တဲ့ဒီယဟန်နေမှာလည်းပဲအင်္ဂါ၄ချက်နဲ့ပြည့်စုံရမယ်ဆိုတဲ့ထဲမှာအစင်းလှရမယ်ဆိုတော့နားမလဲတော့မြတ်စွာဘုရားကသူ့ဟာသူပဲပြန်ပြီးတော့မေးပြီးတော့မြတ်စွာဘုရားကိုယ်တော်တိုင်ပဲပြန်ပြီးတော့ဖြေခဲ့တယ်ဘလို့ကတင်္စာဘိကဝေဘိက္ခုဝဏ္ဏတံပန္နောဟောတိတဲ့မဂ္ဂုနိဗ္ဗာန်လိုလားမျိုးသားမျိုးသမီးတို့တဲ့အစင်းနဲ့ပြည့်စုံတယ်ဆိုတာတကယ်အစင်းလှတာကိုပြောတာမဟုတ်ဘူးတဲ့ငါဘုရားရဲ့သာသနာတော်မှာယဟန်နေအမျိုးသားမျိုးသမီးတွေကအစင်းလှတာဆိုတာဘာတော့ပြောတော့ဆိုတော့သီလဝါဟောတိပါတိမောကတံဝရတံတော်ဝိဟရတိအာဇာရဘောဇရတံပန္နောတဲ့ယဟန်ဖြစ်လာလို့ရှိရင်လည်းပဲသီလတိတ်ခါတွေတိတ်ပြီးတော့မြင့်မြင့်မားမားစောင့်စည်းတာကိုငါဘုရားသာသနာမှာအစင်းလှတယ်လို့ခေါ်တာတဲ့အဲ့တော့ယဟန်တော်ဖြစ်ပါရဲ့ယဟန်ဖြစ်ပြီးတော့သီလတိတ်ခါတွေမလုံးမကြုံနဲ့မြတ်စွာဘုရားကပြည့်ညတ်ထားတဲ့တိတ်ခါဘုတ်တွေကိုထင်တိုင်းကျဲပြီးတော့ချိုးဖောက်ပြီးတော့ထင်တယ်လို့နေတဲ့ယဟန်တော်တွေဟာအစင်းမလှဘူးဆိုတဲ့အဓိပ္ပာယ်ကိုရောက်ပါတယ်ဒီလိုမှမဟုတ်ဘဲနဲ့မြတ်စွာဘုရားပြည့်ညတ်တော်မူခဲ့တဲ့တိတ်ခါဘုတ်အကျဉ်းအပြင်229တွဲအကျေအပြင်ဂရေ9000ကျော်ဒီတိတ်ခါဘုတ်တွေကိုစွမ်းအားရှိသမျှအသက်နဲ့လဲပြီးတော့စောင့်ထိန်တဲ့ယဟန်တော်တွေရှေးတုန်းကလည်းပဲရှိခဲ့တယ်ခုခေတ်မှာလည်းပဲရှိခဲ့ပါတယ်ဘုန်းကြီးတို့ညောင်လေးပင်ဆရာတော်ဆိုတာဒါစကားဆက်မိတိုင်းလည်းပဲပြောဖြစ်တယ်ညောင်လေးပင်ဆရာတော်ကြီးကဒီဆေးရုံမှာတက်တဲ့အခါမှာဆရာဝန်တွေကယောဂအခြေအနေကြောင့်ညစာစားဖို့ညအစာသွင်းဖို့လျှောက်တဲ့အခါမှာဆရာတော်ကြီးကပါဇက်နဲ့မပြောနိုင်တော့စာရေးပြရှာတယ်ဆရာဝန်တွေဟာတဲ့ဝန်ထမ်းတွေဟာအစိုးရရဲ့
ကျင့်ဝတ်ဝန်ထမ်းရဲ့ကျင့်ဝတ်ကိုလိုက်နာရတယ်လို့ပဲဘုန်းကြီးတို့လည်းပဲဖရာသားတော်ဖြစ်တဲ့အတွက်မြတ်စွာဘုရားရဲ့သိက္ခာပုဒ်ဥပဒေကိုလိုက်နာရပါတယ်တဲ့ဒါကြောင့်မို့အဲ့ဒီနည်းနဲ့တော့ဆေးမကုပြစေနဲ့အသက်သေးရင်သေပါစေဆိုပြီးတော့လူတူဦးလာရဲ့အကိုတဝမ်းဝဲတော်တဲ့ညောင်လေးပင်ဆရာတော်ကြီးကအစာသွန်းမခံမဲနဲ့အသက်သေးခံပြီးတော့သွားခဲ့ပါတယ်အဲ့ဒါဘာလဲဆိုတော့သီလသိက္ခာတွေသိပ်ပြည့်စုံတဲ့အတွက်သာသနာတော်မှာမြတ်စွာဘုရားကဒီလိုယဟန်တော်မျိုးတွေကိုအစမ်းလှပတဲ့ယဟန်တော်တွေအာဇာနည်ဖြစ်တဲ့ယဟန်တော်တွေလို့ဒီလိုခေါ်ခဲ့ပါတယ်နောက်ပြီးတော့ဒီပါဠိမောက္ခတံဝရသီလတဲ့လားဆိုတော့မဟုတ်သေးဘူးအိန္ဒြိယတံဝရသီလဆိုတာဘာဆိုတော့မျက်စိနားနာလျှာကိုယ်စိတ်ကနေပြီးတော့အကုသိုလ်ကိလေသာဖြစ်မှာတွေကိုစောင့်စည်းနိုင်တဲ့စွမ်းအားရှိတဲ့ယဟန်တော်တွေလူတွေဆိုလို့ရှိရင်မိမိတို့မှာမျက်စိဖွင့်လိုက်တယ်ဆိုလို့ရှိရင်မျက်စိနဲ့ကြည့်ခြင်းနဲ့ဒီဝီစသည်တို့လည်းပဲကြည့်ခြင်းကြည့်မှာပဲနားလည်းပဲတခြင်းတွေဘာတွေနားထောင်တာစပြီးတော့အတန်ပလန်တွေကြားတဲ့အခါမှာကိလေသာတွေနားပေါက်တွေကနေဝင်မှာပဲမျက်စိပေါက်ကနေပြီးတော့ဝင်မှာပဲဒီရှာကနေပြီးတော့လည်းပဲဇိမ်ဝါဒွါရဆိုတဲ့ရှာကလည်းပဲစားကျင်တာလေးတွေစားပြီးတော့ပစ္စောကနာမစင်မခြင်းနဲ့စားကောင်းမှုရဲ့အတွက်ကြမ်းထန်ပြီးတော့လှုပ်စားတဲ့အခါဇိမ်ဝါဒွါရကလည်းပဲကိလေသာတွေဝင်တာပဲနောက်ဆုံးကာယဒွါရကလည်းပဲအဝတ်ကလေးတွေဗာလေးတွေနုနုညံ့ညံ့လေးတွေရှာပြီးတော့ဝတ်တဲ့အခါမှာကိလေသာတွေဝင်နေတဲ့ယဟန်တော်တွေဆိုတာအိန္ဒြိယတံဝရသီလကြည်ကျင်တိုင်းမကြည့်ရဘူးနားထောင်ကျင်တိုင်းမထောင်ရဘူးစားကျင်တိုင်းမစားရဘူးစွမ်းအားရှိတဲ့မြတ်ကိုယ့်ရဲ့မျက်စိနာနာလျှာကိုယ်စိတ်ကနေပြီးတော့လူတွေလောက်ကိလေသာဝင်ခွင့်မပေးဘဲနဲ့ကိလေသာတွေနည်းအောင်ပိတ်စည်းနိုင်ပြီဆိုရင်အဲ့ဒါအိန္ဒြိယတံဝရသီလနဲ့ပြည့်စုံတယ်ဒါလည်းပဲဘာလို့ဆိုတော့အာဇာနည်ဖြစ်သွားတာပဲအစင်းလှပတယ်လို့ခေါ်ပါတယ်နောက်ပြီးတော့အာဇီဝပါရိသုဒ္ဓိသီလမိမိဆွမ်းခံစားတယ်တရားဓမ္မတွေကိုဆွမ်းကပ်ခြင်းအောင်လှူခြင်းအောင်တန်းခြင်းအောင်ဆွဲတရားမဟုတ်ဘဲနဲ့ရိုးရိုးကြည်ညိုလို့ကတ်တာကိုပဲဖုံးပေးတယ်နောက်ဆုံးကြည်ညိုလို့မကတ်ဘူးဆိုရင်ကိုယ်ဆွမ်းကိုဖုံးပေးတယ်ဆိုရင်ဒါအာဇီဝပါရိသုဒ္ဓိသီလစင်ကြယ်တယ်လို့ခေါ်ပါတယ်အိမ်နေပါဒီမှာလဲပြီးတော့လှူခြင်းတန်းခြင်းအောင်အရေးမြတ်တွေပြောဒါမျိုးရတဲ့ဆွမ်းကိုမြတ်စွာဘုရားကဒါဟာအယုတ်တမပစ္စည်းရှားပွေနည်းလို့ဒီလိုသတ်မှတ်တော်မူခဲ့တယ်ဒါမျိုးတွေကိုရှောင်ကျဉ်လို့ရှိရင်လည်းပဲသီလသိက္ခာပြည့်ပြီးတော့သိပြီးတော့အစင်းလှတယ်လို့ခေါ်ပါတယ်နောက်ပြီးတော့ဘာသီလဆိုပစ္စယတဏိတိတသီလဆွန်ပုံပေးတဲ့အခါမှာဆိုလို့ရှိရင်လည်းပဲဒီရုပ်ရှင်မင်းသားမင်းသမီးတွေလို့အစင်းလှအောင်လက်ဝိသမားတွေတို့ခွန်အားတောင်းအောင်စားတာမဟုတ်ဘဲနဲ့သာသနာအလုပ်လုံးနိုင်မှုစားပါတယ်လို့ဆင်ခြင်ပြီးတော့စားမှပစ္စယတဏိတိတလည်းပဲဆင်ခြင်ပါတယ်ဒါမှမဟုတ်ရင်လည်းပဲဆွမ်းကတ်တဲ့တရားဓမ္မတွေကိုမေတ္တာဖြန့်ကျက်ပြီးတော့ကျမ်းမာချမ်းသာစေလို့ပဲမေတ္တာပွားပြီးတော့စားလို့ရှိရင်လည်းပဲဒါအာဇီဝပါရိသုဒ္ဓိသီလအပြင်ပစ္စယတဏိတိတသီလလည်းပဲဆင်ခြင်သွားပါတယ်နောက်ပြီးတော့ဒီလိုမှမဟုတ်ဘဲနဲ့ဝိပဿနာတရားပွားပြီးတော့စားလို့ရှိရင်ဘာဝနာတစ်ခုခုပွားပြီးတော့စားရင်လည်းပဲယဟန်ရဲ့ပစ္စယတဏိတိတသီလစင်ကြယ်တယ်ဒါအစင်းလှတယ်လို့ခေါ်တယ်ဒီလိုမှမဟုတ်ဘဲလူတွေဘာတွေလို့စားစရာရှိတာလည်းပဲဟေးလာဝါလာနဲ့ဒီလိုပဲဖြစ်တယ်လို့စားနေလို့ရှိရင်ဒီယဟန်တွေကသိပ်ပြီးတော့အယုတ်ဆိုးတယ်တဲ့သာသနာမှာအာဇာနည်မဖြစ်နိုင်ဘူးအာဇာနည်မဖြစ်လို့ရှိရင်စောစောကလူတွေလူတဲ့သင်္ကန်းဝတ်လို့ရှိရင်လည်းပဲတန်ပြားကြီးဝတ်တာကမှတော်သေးတယ်မိရဲနေအောင်ဖုတ်ထားတဲ့တန်ပြားကြီးဝတ်တာမှတဘွားပဲပေမာတဲ့ဒါကြောင့်မို့ဒီလိုပုံကိုယ်ရဲ့ဓက္ခိနေယဂုံအင်္ဇလိကရိယဂုံတွေချို့ယွင်းပြီးတော့အာဇာနည်မဟုတ်တော့အာဇာနည်ဖြစ်ခြင်းလို့ရှိရင်ဒီသီလ၄ပါးကိုစွမ်းအားရှိတဲ့များစောင့်ထင်းရမယ်လို့ဒီလိုဟောလို့ရင်ဖြစ်ပါတယ်လူတွေလည်းပဲဒီလိုပေါ့မျိုးသားမျိုးသမီးတွေ၅ပါးသီလပါဏာတိပါဒအာရိဏဒါနကာမိတုမိစ္ဆာဇာရစွမ်းအားရှိတဲ့များကိုယ့်ရဲ့သီလလေးတွေကိုစွမ်းအားရှိတဲ့များစောင့်ထင်းပြီဆိုရင်ဒီအမျိုးသားမျိုးသမီးဟာရုပ်အစင်းလှပတယ်လို့မြတ်စွာဘုရားကဒီလိုပဲသတ်မှတ်ပါတယ်ရုပ်အစင်းဥပရိယအပြင်အပြင်ပါအပြင်ဘလောက်ပဲဆိုးနေနေငါးပါးသီလကိုစွမ်းအားရှိတဲ့မြတ်ကြိုးစားပြီးတော့စောင့်ထင်းခြင်းစိတ်ရှိပြီးစောင့်ထင်းပြီဆိုရင်မြတ်စွာဘုရားရဲ့သာသနာတော်မှာအဲ့ဒါဟာအာဇာနည်ဖြစ်ဖို့အတွက်အင်္ဂါတစ်ပါးအလှနဲ့ပြည့်စုံပြီးဂျုံအစင်းလှပခြင်းနဲ့ပြည့်စုံတယ်လို့ဒီလိုသတ်မှတ်ပါတယ်။နောက်အဲ့ဒါကိုဂျုံအစင်းလှတာတော့သိပြီဒုတိယအင်္ဂါဘာလဲဆိုတော့ကထင်္စာဘေကဝေဘိက္ခုဗလတံပန္နောဟောတိဣဒဘိကဝေအာရတဝိရိယောဝိဟရတိအကုသလနံဓမ္မနံပါဟနာယကုသလနံဓမ္မနံဥပတံပရာယတဲ့ဒီခွန်အားဗလနဲ့ပြည့်စုံတယ်ဆိုတာသာသနာတော်မှာဘာကိုပြောတာတော့ဆိုတော့ပရိယတ္တိပฏิပတ္တိသာသနာအလုံးကြိုးစားအားထုတ်နေတဲ့ယဟန်တော်တွေကိုပြောတာတဲ့ပရိယတ္တိဆိုတာစာပေကျမ်းကသင်ရန်ပို့ချခြင်းပေါ့ပฏิပတ္တိဆိုတာမြတ်စွာဘုရားကတကွေတခါရကိုကပညာတွေဘာတွေသိပြီးတော့မတက်လို့တော့လကောင်းသို့မဟုတ်ကျမ်းမာရေးမကောင်းလို့တော့လကောင်းဒီလိုအခြေအနေမပေးလို့ရှိရင်ကိုသီလသမารိသိက္ခာတွေစင်ကြယ်အောင်ထားပြီးတော့သီလကျင့်စဉ်သမာဓိကျင့်စဉ်ဝိပဿနာကျင့်စဉ်နောက်ဆုံးမေတ္တာပွားမှုဗုဒ္ဓနုတ္တိဘာဝနာစတဲ့သမထကျင့်စဉ်တွေကိုကျင့်နေရပါတယ်ဒီအလုံးနှလုံးကိုလုံနေလို့ရှိရင်ဒါကြိုးစားအားထုတ်တယ်လို့ဒီလိုခေါ်ပါတယ်
အဲ့တော့သာသနာတော်မှာမြတ်စွာဘုရားကကြိုးစားအားထုတ်တဲ့အခါမှာဘယ်လိုစိတ်ရှိတုံးဆိုတော့အကုသလနံဓမ္မနံပဟာနာယကုသလနံဓမ္မနံဥပတံပရာယတဲ့ဒီကောင်းတဲ့ကုသိုလ်စိတ်တွေကိုယ်တဏ္ဍမှာတိုးလာပြီးတော့မကောင်းတဲ့အကုသိုလ်စိတ်တွေပယ်အောင်ကြိုးစားကျမ်းတော်တွေဆိုလို့ရှိရင်မြတ်စွာဘုရားကအာသနာအလုပ်နှလုံးကိုခွင့်ပြုခဲ့တယ်ပရိယတ္တိအလုပ်ပฏิပတ္တိအလုပ်ဒါပေမဲ့လို့ဒီပရိယတ္တိအလုပ်ပฏิပတ္တိအလုပ်ကိုလုပ်ရင်းနဲ့စာသင်စာချလုပ်နေရင်လည်းမြတ်စွာဘုရားကအကုသိုလ်စိတ်တွေဖြစ်တယ်ဆိုလို့ရှိရင်လည်းဒါခွန်အားလားနဲ့မပြည့်စုံသေးဘူးတဲ့အဲ့တော့မေးเสียရှိတာပေါ့ရှင်ဘုရားပရိယတ္တိမြတ်စွာဘုရားခွင့်ပြုတဲ့စာသင်စာချလုပ်ယုံနဲ့လုပ်နေတာတောင်မှအကုသိုလ်တရားဖြစ်သေးသလားတရားဟောတရားပြလုပ်ယုံနဲ့အကုသိုလ်တရားဖြစ်သေးသလားဆိုတော့ဖြစ်သေးလို့လည်းပဲဒီလိုပဲဖြေရပါတယ်မြတ်စွာဘုရားရဲ့ဒေသနာအရဘလို့ဖြစ်တာတော့ဆိုတော့မိမိတို့စဉ်းစားကြည့်ပေါ့ဒီစာသင်တိုက်တိုက်တရားဟောတဲ့ပုဂ္ဂိုလ်တရားပြတဲ့ပုဂ္ဂိုလ်အားလုံးပေါ့သာသနာဝန်ဆောင်ပုဂ္ဂိုလ်တွေမိမိတို့စာသင်တိုက်ကြီးဖွင့်ပြီးတော့စာသင်တိုက်လုပ်တဲ့ရည်ရွယ်ချက်ကမိမိတို့တိုက်စာမှုပွဲတွေများများအောင်စာမှုပွဲတွေအောင်လာတဲ့အခါမှာနာမည်တွေကြီးလာအောင်နာမည်ကြီးတဲ့အခါမှာတက္ကမတွေအဝင်ထွက်များပြီးတော့လူကြတန်းကြအောင်ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်နေလို့ရှိရင်လုပ်ငန်းကတော့မြတ်စွာဘုရားခွင့်ပြုတဲ့ဒီတရားဟောတရားပြစာသင်စာချလုပ်ကိုလုပ်နေတာမှန်တယ်တဲ့ဒါပေမဲ့သူတို့တဏ္ဍမှာအကုသိုလ်တွေတိတ်တိုးနေတယ်ကုသိုလ်တွေတဖြည်းဖြည်းညော့သွားတယ်ဆိုရင်ဒါလည်းပဲဗလတမနာခွန်အားဖလားနဲ့ပြည့်စုံတယ်လို့မြတ်စွာဘုရားမတတ်မှတ်သေးဘူးဒါဟာအာဇာနည်ဖြစ်ဖို့တည်းမဟုတ်သေးဘူးတဲ့ဒီလိုပုဂ္ဂိုလ်တွေကဒကာဒကမတွေရဲ့ပူဇော်ကိုခံပြီးတော့ရှ िख ိုးခံလို့ရှိရင်ဒါလှန်နဲ့ဝိုင်းထိုးတာမှတော်သေးတယ်တဲ့ဒီလိုစိတ်သက်ကြီးတွေနဲ့သင်နေလို့ရှိရင်အကုသိုလ်တွေများပြီးတော့အာဇာနည်အင်္ဂါချွေရင်းပြီးတော့အင်္စလိကရဏီယဆိုတဲ့ဂုဏ်နဲ့မပြည့်စုံတော့ဘူးလို့မြတ်စွာဘုရားကဒီလိုဟောလို့ရင်ဖြစ်ပါတယ်ဒါကြောင့်မို့စာသင်စာချလုပ်တဲ့အခါမှာလည်းပဲရည်ရွယ်ချက်ကစောစောကပြောသလိုပေါ့စာမွေးဘွဲတွေအောင်သွားအောင်တရားဟောတရားပြတဲ့အခါမှာလည်းပဲဒကာဒကမတွေကြီးကလာဘတက္ကာရတွေရလာအောင်ဒီလိုစိတ်တွေနဲ့မဟုတ်ဘဲနဲ့တရားဟောလိုက်ရင်ကိုယ်တစ်ခါဟောလိုက်ရင်ဒကာဒကမတွေအသိဉာဏ်လေးတိုးပြီးတော့နီးမှန်လမ်းမှန်နဲ့ကျင့်ပြီးတော့သူတော်ကောင်းတွေဖြစ်ကြပါစေဆိုတဲ့စိတ်စေတနာနဲ့တရားဟောမယ်တရားပြမယ်ဆိုလို့ရှိရင်ဒါတွေဟာအင်မတန်မှအင်္စလိကရဏီယဂုဏ်နဲ့ပြည့်စုံပြီးတော့အာဇာနည်ဖြစ်သွားပါတယ်ဗလတံပန္နခွန်အားဗလနဲ့ပြည့်စုံတယ်ဆိုတာဒီလိုစိတ်သက်တွေနဲ့အလုံးလုံးမှပြည့်စုံပါတယ်စာသင်စာချတဲ့ပုဂ္ဂိုလ်တွေကလည်းပဲဒီလိုပေါ့ကိုစာသင်နေတဲ့အချိန်မှာဆိုလို့ရှိရင်လည်းပဲတစ်ချိန်မှငါဒီပိဋကတ်တွေကိုသင်ပြီးတော့ကိုယ်တိုင်လည်းပဲကျင့်မယ်မြတ်စွာဘုရားရဲ့သာသနာတော်ကြီးရှေးလောင်ကိုစာတွေတက်လာတဲ့အခါမှာလည်းသူတစ်ပါးကိုစိတ်စေတနာတန်တန်လေးနဲ့လာဘတက္ကာရတွေမမျှော်ပိုးပဲနဲ့ပို့ချမယ်ဆိုတဲ့စိတ်တနဲ့လုပ်လို့ရှိရင်ဒါပရိယတ္တိလုပ်ငန်းစာပေစာချလုပ်ရင်းနဲ့ပဲမိမိတဏ္ဍမှာအကုသိုလ်တွေပဲပြီးတော့ကုသိုလ်တွေများလာတယ်အဲ့ဒါဟာဗလတံပန္နခွန်အားဗလနဲ့ပြည့်စုံတယ်လို့ဒီလိုယူဆလို့ရပါတယ်အဲ့တော့ဒါကဘုန်းကြီးတွေရဲ့အပိုင်းပေါ့ဘုန်းကြီးတွေအပိုင်းပထမအစင်းလှတယ်ဆိုတာသီလ၄ပါးနဲ့ပြည့်စုံတယ်လူပုဂ္ဂိုလ်တွေအတွက်ဆိုရင်လည်းပဲ၅ပါးသီလနဲ့ပြည့်စုံရင်ဒါအစင်းလှတယ်လို့ခေါ်ပါတယ်နောက်နံပါတ်1ခွန်အားဗလနဲ့ပြည့်စုံရမယ်ဆိုတာဘာလို့ဆိုတော့ယဟန်တော်တွေဆိုလို့ရှိရင်ပရိယတ္တိပฏิပတ္တိတရားထုတ်တယ်ဆိုလို့ရှိရင်လည်းပဲစီဝါရေးဖြစ်အောင်လို့ထုတ်တယ်ဒါမျိုးတွေရွေချက်မဟုတ်ဘဲနဲ့ကိုယ့်ရဲ့တဏ္ဍမှာ9မိနစ်တရားထိုင်လို့ရှိရင်9မိနစ်ကိလေသာတွေစင်ကြယ်နိုင်တယ်ဆိုတဲ့ကိလေသာကင်းစင်မှုရည်ရွယ်ချက်နဲ့အားထုတ်မှပဲကုသိုလ်တရားတွေတိုးပွားပြီးတော့မတ်ဖို့နိဗ္ဗာန်ကြီးရောက်ပါတယ်ဒီလိုမှမဟုတ်ဘဲနဲ့စီဝါရေးတက်အောင်လို့ဘာဖြစ်အောင်လို့တရားအထုတ်တယ်ဆိုတာတွေကလည်းပဲဗလတံပန္နအစစ်မဟုတ်သေးဘူးလို့ဒီတရားဒေသနာကြီးကောက်ချက်ချလို့ရပါတယ်အဲ့တော့ပြန်ချုပ်လိုက်လို့ချင်းအစင်းလာတယ်ဆိုတာယဟန်တော်တွေမှာသီလ၄ပါးနဲ့ပြည့်စုံတယ်အထူးအားဖြင့်ပါတိမောက္ခတံဝရသီလနဲ့ပြည့်စုံတယ်ပေါ့လူပုဂ္ဂိုလ်တွေဆိုလို့ချင်း၅ပါးသီလကိုခါဟုတ်ပစိုးကဲ့သို့မြဲအောင်ထိန်းနေဆိုရင်ဒါအစင်းလာခြင်းဂုဏ်နဲ့ပြည့်စုံတဲ့ပြည့်စုံသွားပြီပြည့်စုံတဲ့အတွက်အာဟုနေရပါဟုနေအင်္စလိကရဏီယဆိုတဲ့ဂုဏ်တွေနဲ့ထိုက်တန်တဲ့အတွက်အာဇာနည်စီရင်ဝင်ပြီတဲ့နံပါတ်2အင်္ဂါကဗလတံမနာခွန်အားဗလနဲ့ပြည့်စုံတယ်ဆိုတာယဟန်တော်တွေဆိုရင်ပရိယတ္တိပฏิပတ္တိစာသင်စာချတရားအထုတ်တရားပြလုပ်တဲ့အခါမှာစောစောကရည်ရွယ်ချက်မှန်မှန်ကန်ကန်နဲ့လုပ်မှဗလတံပန္နကုသိုလ်တွေတိုးပြီးတော့ခွန်အားနဲ့ပြည့်စုံတယ်လို့ဒီလိုသတ်မှတ်ပါတယ်လူ့အကြောင်းတွေလည်းပဲဒီလိုပေါ့မိမိတို့ကုသိုလ်လုပ်တယ်ယခုလိုကုသိုလ်လုပ်တယ်ဆိုလို့ရှိရင်ဒီလိုပဲရည်ရွယ်ချက်ကဆုံးကတ်တယ်ဆိုလို့ရှိရင်သံဃာတော်ရှင်မြတ်တွေမိမိတို့ရဲ့ဆုံးကိုဖုံးပေးပြီးတော့ခွန်အားဗလနဲ့ပြည့်စုံပြီးတော့ယနေ့တနေ့တာအတွက်စာသင်စာချအလုပ်တွေလုပ်နိုင်ကြပါစေတပည့်တော်တို့ရဲ့ဆွမ်းကိုဖုံးပေးပြီးတော့စာသင်စာချလုပ်ပြီးတော့သိဉာဏ်တူတွေရကြပါစေဆိုတဲ့ကုသိုလ်စိတ်နဲ့လုံးမခွန်အားဗလနဲ့ပြည့်စုံတယ်လို့ဒီလိုခေါ်ရပါတယ်ဒီလိုမှမဟုတ်ဘဲနဲ့တချို့မျိုးသားမျိုးသမီးတွေပြုတယ်လို့ပေါ့ဒီငါတို့မလူလို့မကောင်းသေးဘူးဆိုတဲ့သူများကဲ့ရဲ့မှဆိုးလို့သူများချီးကျူးခြင်းစလို့တော်လိုက်တာအသက်ငယ်ငယ်လေးနဲ့ဘလို့လူတန်းလိုက်တာဘလို့သီလတွေစောင့်လိုက်တာလို့သူများဂုဏ်ကိုပြောစီခြင်းလို့ဒ
ဒီလိုမှမဟုတ်ဘဲနဲ့စီးပွားရေးတိုးတက်ခြင်းလို့ဒီလိုကုသိုလ်တွေလုပ်ပြီးဆိုလို့ရှိရင်လူပုဂ္ဂိုလ်တွေအတွက်လည်းပဲဒါဗလတ္တမနာခွန်အားဗလမဖြစ်သေးဘူးတဲ့အကုသိုလ်တွေရောနေတော့ခွန်အားနည်းနေသေးတယ်အဲ့တော့လူပုဂ္ဂိုလ်တွေဒါနသီလဘာဝနာလုပ်တဲ့အခါမှာလည်းပဲအကုသိုလ်တရားတွေပယ်ဖို့ကုသိုလ်တရားတွေတိုးပွားဖို့လုပ်ရတယ်နောက်ဆုံးစီးပွားရေးလုပ်တယ်ဆိုလို့ရှိရင်လည်းပဲစီးပွားရေးလုပ်ရင်းနဲ့လည်းပဲငါတို့ဒီအကျိုးအမြတ်တွေရလာလို့ရှိရင်သာသနာရဲ့အကျိုးကိုယ့်ရဲ့ဘဝချင်းလောကမှာမိမိတို့ဘဝချင်းမှာဆင်းရဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေဥပမာအပြင်ပညာရေးအထောက်ပံ့လိုနေတဲ့ပုဂ္ဂိုလ်တွေအင်မတန်မှဒုက္ခရောက်ပြီးတော့ဆေးရုံမှာဆေးမကုနိုင်တဲ့ပုဂ္ဂိုလ်တွေဒီလိုလူမှုရေးသာသနာရေးလောကသာသနာနှစ်ခုကိုလှဆင်မယ်ဆိုတဲ့စိတ်တက်နဲ့စီးပွားရေးတွေရှာလို့ရှိရင်လည်းဒါခွန်အားဗလာဖြစ်တာပါပဲအစီးပွားရေးရှာတာကကိုခံစားဖို့ကိုစံစားဖို့ကိုစည်းစိမ်ရစ်ဖို့ဘာတွေပျော်ပါဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့လုပ်လို့ရှိရင်လည်းဗလတံပန္နအကုသိုလ်တွေဖြစ်တဲ့အတွက်ဒီစီးပွားရှာခြင်းကလည်းခွန်အားဗလာနဲ့ပြည့်စုံတယ်လို့မခေါ်ပါဘူးဒါကြောင့်မို့ဒါနသီလဘာဝနာကိုပဲလုပ်စီးပွားရေးတွေပဲရှာမြတ်စွာဘုရားကစီးပွားမရှာနဲ့လို့မပြောခဲ့ပါဘူးဒါပေမဲ့လို့နီးမှန်လမ်းမှန်နဲ့ရှာဖို့စိတ်ထားကောင်းကောင်းနဲ့ရှာဖို့တော့မြတ်စွာဘုရားကနီးတွေပေးခဲ့ပါတယ်ဒါကြောင့်မို့စီးပွားရေးရှာတဲ့အခါမှာလည်းစောစောကလိုပဲသာသနာတော်အတွက်ငါဘယ်လိုထောက်ပံ့မယ်လူမှုရေးတွေအတွက်လည်းငါဘယ်လိုကူညီမယ်စသည်ဖြင့်ဒီစိတ်စေတနာတွေနဲ့စီးပွားရေးရှာပြီးဆိုရင်ကုသိုလ်တွေသိပြီးတော့ဖြစ်တဲ့အတွက်လုပ်ငန်းလုပ်ရင်ကုသိုလ်တွေတိုးပွားတဲ့အတွက်ဒီမျိုးသားမျိုးသမီးဟာလည်းပဲဗလတံပန္နခွန်အားဗလနဲ့ပြည့်စုံတယ်လို့ဒီလိုပြောလို့ရပါတယ်ဒါကဒုတိယအချက်တတိယအချက်ကဘာနဲ့ပြည့်စုံရမလို့ဆိုတော့ဇဝတံပန္နဒီအာဇာနည်မြင့်ဖြစ်ဖို့အတွက်အစင်းလေးလှယုံနဲ့ခွန်အားဗလရှိယုံနဲ့မပြီးတယ်လို့ပဲအရှိန်အဟုန်တက်လုံကောင်းရတယ်လို့ပဲအမျိုးသားမျိုးသမီးမှလည်းပဲဇဝတံပန္နဆိုတာဘာလို့ဆိုတော့ဉာဏ်ပညာနဲ့ပြည့်စုံရမယ်တဲ့ဉာဏ်ပညာဆိုတာခုခေတ်ခေါ်နေတယ်လို့ဘွဲ့ဒီဂရီတွေကိုဉာဏ်ပညာခေါ်တာမဟုတ်ပါဘူးဉာဏ်ပညာဆိုတာဘာလို့ဆိုတော့အခြေခံကနေပြီးတော့ဒီကောင်းတဲ့အလုပ်မကောင်းတဲ့အလုပ်ဒီလိုစဉ်းစားဝေဖန်တတ်တာကောင်းတဲ့အလုပ်ကိုလုပ်ရင်ကောင်းကျိုးရတယ်မကောင်းတဲ့အလုပ်လုပ်ရင်မကောင်းကျိုးရတယ်လို့ဒီလိုစဉ်းစားပြီးတော့အသိဉာဏ်ဖြစ်လာတာကုသိုလ်လုပ်လို့ရှိရင်လည်းပဲဘလို့စိတ်ထားနဲ့လုပ်တယ်အရိယာသူတော်ကောင်းတွေကုသိုလ်ပြုတဲ့အခါမှာဆိုရင်ဝတ္တန္တရာမင်းဘဝဆိုလို့ရှိရင်လည်းဆင်ပြူတော်ကြီးတွေလူတယ်ဆိုရင်တပ်ပညုတဉာဏ်အတွက်ထောက်ပံ့ဖြစ်ပါစေဆိုတဲ့ဆုကိုပဲတောင်းပါတယ်အဲ့တော့ဖျားလောင်းသူတော်ကောင်းတွေဟာမတ်ဖို့နိဗ္ဗာန်ကိုအာယုံပြုဖို့မတ်ဖို့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ပဲကုသိုလ်ပြုကြတယ်ခုခေတ်မှာလို့ဘာညာတွေဆုတောင်းပြီးတော့မပြုကြဘူးဆိုတဲ့ဒီလိုအသိဉာဏ်လေးတွေတိုးလာအောင်ဒီလိုဘာသာရေးအခြေခံပညာစပြီးတော့တိုးပွားလို့ရှိရင်ဒါဇဝတ္တမနအသိဉာဏ်နဲ့ပြည့်စုံတယ်လို့ခေါ်ရပါတယ်နောက်ပြီးတော့မိမိတို့ဒီလိုစာပေဖက်ခြင်းအပြင်တရားနာခြင်းအပြင်အသိဉာဏ်လေးတွေတိုးလာအောင်စုဆောင်းလို့ရှိရင်လည်းဇဝတ္တမနထိုက်တဲ့လောက်ပြည့်စုံတယ်ဒီလိုမှမဟုတ်ဘူးဆိုရင်မိယိုးပလာရဗုဒ္ဓဘာသာတော့ဖြစ်လာပါရဲ့ကုသိုလ်ပြုတဲ့အခါစောစောကလို့ကိုစိတ်မထားတတ်လို့ရှိရင်ကုသိုလ်တွေရတဲ့လောက်မရဘဲနဲ့စီးစိမ်နေတာပုံသွားတယ်ကိုယ်တဏ္ဍာမှာအကုသိုလ်တွေရောကုသိုလ်တွေရောရလိုက်ပြီဆိုရင်ဒါဇဝတ္တမနဉာဏ်ပညာနဲ့မပြည့်စုံသေးဘူးတဲ့ဒါမျိုးတွေကိုလည်းမြတ်စွာဘုရားသိအောင်ကြိုးစားစေခြင်းနဲ့တရားနာခြင်းအပြင်ဖြစ်စေစာဖတ်ခြင်းအပြင်ဖြစ်စေမိမိတို့ရဲ့တတိနားတဲ့ပုဂ္ဂိုလ်တွေကိုမြင်မြင်အချင်းအပြင်ဖြစ်စေဉာဏ်ပညာနဲ့ပြည့်စုံရတယ်တဲ့အထူးသဖြင့်ဘလောက်ထိပြည့်စုံရင်တော့ဒီတုံနဲ့ညီတုံးဆိုတော့နောက်ဆုံးသောတာပန်အရိယာဖြစ်သွားပြီးတော့သောတာပတ္တိမဉ္ဇဉ်တွေဖူဉ္ဇဉ်တွေနဲ့မျက်မှောက်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပြီဆိုရင်တော့ဒါဟာအကောင်းဆုံးပေါ့အဲ့လောက်မဖြစ်သေးပေမဲ့လို့မိမိတို့ဝိပဿနာလေးတွေဗုဒ္ဓနုတ္တိဘာဝနာပွားများနည်းလေးတွေဒါမျိုးတွေနဲ့မိမိတို့မှာသိဉာဏ်လေးတွေစိတ်နေစိတ်ထားလေးတွေမြင့်အောင်ကြိုးစားပြီးဆိုရင်လည်းပဲဒါထိုက်တဲ့လောက်ဘာဖြစ်မလဲဆိုတော့ဇဝတ္တမနအရှိန်အဟုန်နဲ့ပြည့်စုံတယ်လို့ဒီလိုခေါ်ပါတယ်ဒီအရှိန်အဟုန်ရှိမှလည်းပဲနိဗ္ဗာန်ကိုမြန်မြန်ရောက်နိုင်ပါတယ်ဒါကြောင့်မို့တခါတရံမှာခုခေတ်မှာဖျားပွဲတွေဘာတွေလောက်ကြတာကိုဘုန်းကြီးတို့သာသနာပိုင်စံကင်းဆရာတော်ကြီးကဒါတွေကိုသူ့ရဲ့တပည့်တွေကိုဩဝါဒပေးခဲ့တယ်တနေ့တခါငရဲရှာလူရွာဖျားပွဲတယ်များသောအားဖြင့်ဒီဇဝတ္တမနအသိဉာဏ်နဲ့ပြည့်စုံမှုမရှိတဲ့ပုဂ္ဂိုလ်တွေကဖျားပွဲလုပ်တယ်ဆိုတာကုသိုလ်ရတယ်ပဲထင်ကြပါတယ်ဒါပေမဲ့လို့ဒီလိုကြပြလေးတွေနဲ့စာပေတွေကိုဖတ်ဒီလိုတရားတွေနာပြီးတဲ့အခါမှာဖျားပွဲလုပ်တိုင်းဖျားကိုပူဇော်မှုတူတိုင်းကုသိုလ်မရဘူးခုခေတ်မာလူဇက်ကြီးတွေဘာတွေထည့်ပြီးတော့မြတ်စွာဘုရားကတိတ်ဆိတ်မှုကိုလိုလားတယ်သူ့ရဲ့ကြောင်းထဲမှာတခါစာတုမာရွာမှာတရင်သုံးလုံးရှစ်ချတော်တဲ့တရင်သုံးလုံးရှင်သာရိပုတ္တန်နဲ့ရှင်မောက္ကလန်တပည့်900နဲ့ကြွလာတော့စူးစူးညံ့ညံ့နဲ့ဖြစ်တော့မြတ်စွာဘုရားကခုစူးနေတာဘယ်သူတော့နဲ့ငစိမ့်တွေငါးဝယ်ရောင်းပြီးတော့ငါးထမ်းတဲ့နေရာမှာလို့စူးညံ့နေတာဘယ်သူတွေတော့ဆိုတော့ရှင်သာရိပုတ္တန်ရှင်မောက္ကလန်ခေါင်းဆောင်တဲ့တန်ဃာတွေပါဖျားလို့ရှောက်တော့မြတ်စွာဘုရားကချက်ချင်းပဲရှင်သာရိပုတ္တရာရဲ့ရှင်မောက္ကလန်ကိုနှင်းထုတ်ပြစ်ခဲ့တယ်အဲ့တော့ဆိုလိုတာဘာလို့ဆိုတော့မြတ်စွာဘုရားကတိတ်ဆိတ်မှုကိုလိုလားတယ်
ဒါပေမဲ့လို့ခုခေတ်မှာမြတ်စွာဘုရားကိုပူဇော်ပါတယ်ဆိုတဲ့ဗုဒ္ဓဘာသာတွေကမြတ်စွာဘုရားရဲ့ဖျားဝင်နဲ့တွားပြီးတော့ဇက်ကြီးတွေနဲ့ထဲကြဆူညံနေတာတကယ်လို့မြတ်စွာဘုရားကတတ်တော်ထင်ကြတကယ်ရှိလို့ရှိရင်ကျင့်တ်တော်မူမလားနှင်ထုတ်တော်မူမလားဆိုတာကိုယ့်အကူဒီတရားသဘောလေးတွေကိုနားလည်အောင်ကျင့်ရတယ်တရားသဘောတွေနားလည်အောင်ကျင့်ပြီးတော့စာဖတ်ခြင်းအပြင်နားလည်လေတရားနာခြင်းအပြင်နားလည်လေဆွေးနွေးခြင်းအပြင်နားလည်လေဒီလိုသိဉာဏ်တွေရောက်လာလို့ရှိရင်အော်ဒါမြတ်စွာဘုရားမကြိုက်တဲ့အလုပ်တွေပဲဆိုပြီးတော့ကိုကရှောင်လိုက်လို့ရှိရင်ငွေကုန်မှုတွေလည်းပဲနဲပြီးတော့တိုင်းပြည်တည်ဆောက်တဲ့နေရာမှာအများကြီးအသုံးကျသွားပါတယ်ငွေကုန်မှုနဲရုံနေလားဆိုတော့မဟုတ်တော့ဘူးအကုသိုလ်တွေလည်းပဲနဲပြီးတော့မြတ်စွာဘုရားကိုအစစ်အမှန်နဲ့သွန်တော်တင်မြတ်စွာဘုရားကြိုက်တဲ့နည်းနဲ့မြတ်စွာဘုရားကိုရှိခိုးပူဇော်နောက်ဆုံးစွမ်းနိုင်လို့ရှိရင်ဘုရားရှင်ရှိမှတရားထိုင်ပြီးတော့ပူဇော်လိုက်ပြီဆိုရင်အဲ့ဒါဟာအင်မတန်မှကုသိုလ်ရတဲ့ပူဇော်နည်းတဲ့ဒီလိုမှမဟုတ်ဘူးဆိုရင်စောစောကစံကင်းဆရာတော်ဘုရားကြီးမိန့်တယ်လို့ပဲဘုရားပွဲတစ်နှစ်တစ်ခါကျင်းပတာငရဲရှာနေကြတာပဲလို့ဒီလိုပြောရလောက်အောင်ခေတ်ကြီးကအဆက်ဆက်မှားလာခဲ့ပါတယ်ဒါမျိုးလေးတွေကြတော့ဘာလို့ဆိုတော့အသိဉာဏ်ရှိမှအသိဉာဏ်ရှိအောင်လည်းပဲတရားစာပေတွေဖတ်မှတရားနာမှတရားဆွေးနွေးမှကိုယ့်ရဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကိုမင်းမြန်းမှဒီလိုသိဉာဏ်ရတယ်အဲ့ဒီလိုအခြေခံသိဉာဏ်စပြီးတော့ကျင့်ကြံလာလို့ရှိရင်ဝိပဿနာဉာဏ်နဲ့နောက်ဆုံးမဉဏ်ပူဉာဏ်တွေရပြီဆိုရင်တော့အဲ့ဒါအမြင့်မြတ်ဆုံးဇဝတံပန္နအရှိန်အဟုန်နဲ့ပြည့်စုံတယ်လို့ဒီလိုခေါ်ပါတယ်အဲ့ဒီလိုအရှိန်အဟုန်နဲ့ဉာဏ်ပညာနဲ့ပြည့်စုံတဲ့မျိုးသားမျိုးသမီးဉာဏ်တော်တွေမှနိဗ္ဗာန်ကိုမြန်မြန်ရောက်နိုင်တယ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှာအာဇာနည်စစ်တွေဖြစ်တယ်လို့ဒီလိုကောက်ချက်ချလို့ရပါတယ်ဒါကြောင့်မို့ဒီတတိယအင်္ဂါရဇဝတံပန္နဆိုတာဘာလဲဆိုတော့အရှိန်အဟုန်နဲ့ပြည့်စုံတယ်ဆိုတာထိုက်တလောက်ယဟန်ဖြစ်လို့ရှိရင်လည်းပဲယဟန်ရဲ့အသိဉာဏ်နောက်ဆုံးစာပေပရိရဲ့အသိဉာဏ်နေတတ်နိုင်လို့ရှိရင်ခန္ဓာဉာဏ်ရောက်တဲ့ဝိပဿနာအသိဉာဏ်နေသမထဘာဝနာတွေဝိပဿနာဘာဝနာတွေပွားပြီးတော့ဒီလိုအသိဉာဏ်တွေရင့်ကျက်အောင်လုပ်မှာနောက်ဆုံးမဂ္ဂနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ရတဲ့မဉဏ်ဖုန်ဉာဏ်နေမိမိတဏ္ဍာဖြစ်မှာဇဝတံပန္နအစစ်ဖြစ်တယ်တဲ့ဒကာဒကမတွေကလည်းပဲကုသိုလ်လုံနည်းရစပြီးတော့စီးပွားရှာတဲ့ကမ္မဘယ်ပုံဘယ်နည်းစိတ်ထားနဲ့ရှားရတယ်ဒီလိုအသိဉာဏ်လေးတွေအခြေခံပြီးတော့အဆင့်ဆင့်တက်ပြီးတော့နောက်ဆုံးမှဖရာကိုအာရုံပြုရတဲ့အသိဉာဏ်လေးတွေမေတ္တာပွားများလို့ရတဲ့ဉာဏ်တူလေးတွေနောက်ဆုံးတရားထိုင်လို့ရတဲ့အသိဉာဏ်တူကစပြီးတော့မဂ္ဂနိဗ္ဗာန်မဉဏ်ဖုန်ဉာဏ်ဒီမျက်မှောက်ပြုပြီဆိုရင်အဲ့ဒါအစစ်အမှန်ဇဝတံပန္နဖြစ်ပြီအဲ့ဒီလိုဇဝတံပန္နအရှိန်အဟုန်ကောင်းမှလည်းပဲအင်ဇလိကရဏီယဂုဏ်တွေနဲ့ပြည့်စုံပြီးတော့အာဇာနည်စစ်ဖြစ်နိုင်တယ်လို့မြတ်စွာဘုရားကဒီလိုဟောခဲ့ပါတယ်အဲ့တော့နံပါတ်1ဝဏတံပန္နအစင်းလှရဒါကိုချင်းသီလပြည့်စုံရမယ်နံပါတ်2ဗလတံပန္နခွန်အားဗလပြည့်စုံရမယ်ဆိုစီးပွားရေးပဲလှုပ်ယဟန်နေဆိုရင်ပရိယတ္တိပฏิပတ်တိအလုပ်ကိုလုပ်တဲ့အခါမှာလူတွေဆိုရင်စီးပွားရေးလုပ်တဲ့အခါဒါနသီလဘာဝနာလုပ်တဲ့အခါမှာကုသိုလ်စိတ်နဲ့လုပ်မှဒါဟာဗလတံပန္နကုသိုလ်အားတွေကောင်းပြီးတော့ခွန်အားဗလနဲ့ပြည့်စုံတယ်လို့ခေါ်ပါတယ်နံပါတ်3ဇဝတံပန္နကုသိုလ်လုပ်တဲ့အခါမှာနိမန်လမ်းမှန်တွေသိဖို့အခြေခံဉာဏ်ပညာစပြီးတော့ပြည့်စုံအောင်ကြိုးစားမှဇဝတံပန္နထိုက်တဲ့လောက်ပြည့်စုံပါတယ်နောက်ဆုံးချက်ကဒီ3ချက်ကတော့လိုရင်းမယ်ဒီ3ချက်မပြည့်စုံလို့ရှိရင်တော့အာဇာနည်မဖြစ်နိုင်ဘူးတဲ့အာဇာနည်မဖြစ်လို့ရှိရင်ယဟန်ဖြစ်လို့ရှိရင်လည်းပဲအပြစ်တွေတိတ်ရောက်ပြီးတော့သေလို့ရှိရင်အပေကျနိုင်တာပဲလူပုဂ္ဂိုလ်ဖြစ်လို့ရှိရင်လည်းပဲသီလတွေချိုးယွင်းမဲ့အစင်းတွေမလောက်ဘူးဆိုရင်အပေကျနိုင်တာပဲတဲ့ဒီ3ချက်ကတော့ပြည့်စုံရမယ်နောက်ဆုံးချက်ကတော့မပြည့်စုံလည်းပဲရနိုင်တယ်ပြည့်စုံလို့ရှိရင်တော့ပိုကောင်းတာပဲဘာလို့ဆိုတော့အာရောဟပရိဒါသံပန္နာတဲ့အရက်အမောင်းနဲ့ပြည့်စုံရမယ်အရက်အမောင်းနဲ့ပြည့်စုံရမယ်ဆိုတာဘာလို့ဆိုတော့ကထေဇာဘေကဝေဘေကုအာရောဟပရိနာသံပန္နောဟောတိဣရာဘေကဝေဘေကုလာဘိဟောတိစီဝရဗိဏပါဒသေနာတနဂိလနာပစ္စယဘေတိဇပရိခာရဏံတဲ့မဂ္ဂနိဗ္ဗာန်လိုလားမျိုးသားမျိုးသမီးတို့တဲ့အာရောဟပရိနာတံမနာငါဘုရားရဲ့သာသနာတော်မှာအရက်အမောင်းနဲ့ပြည့်စုံတာဆိုတာဘာလို့ဆိုတော့လူဆိုလို့ရှိရင်လည်းပဲစီးပွားရေးအသင့်တင်ရှိတာကိုပြောတာတဲ့ယဟန်ဆိုလို့ရှိရင်လည်းပဲသင်္ကန်းဆွမ်းကြောင်းစီသာသနာအလုပ်လုပ်ဖို့အတွက်ပစ္စည်းလေးပါးလေးထိုက်တဲ့လောက်ပြည့်စုံတာကိုအရက်မောင်းနဲ့ပြည့်စုံတာလို့ခေါ်တယ်တဲ့စဉ်းစားကြည့်ပေါ့ဘုန်းကြီးတွေယခုပရိယတ္တိလုပ်နေတဲ့တန်ဃာတော်တွေစာသင်တိုက်တွေဆိုရင်သင်္ကန်းဆွမ်းကြောင်းစီသင်္ကန်းဝတ်စရာကောင်းကောင်းမရှိဘူးဆွမ်းစားစရာမှာအာဟာရပြည့်အောင်သာသနာလုပ်လို့ဝါယုံတော်မှမစားရဘူးဆိုလို့ရှိရင်အာဇာနည်ဖြစ်ဖို့အတွက်မဂ္ဂနိဗ္ဗာန်ရဖို့အတွက်အားထုတ်ဖို့အတွက်မလွယ်ပါဘူးကျောင်းမှာလေလုံးမိုးလုံးမှနေစရာကျောင်းမရှိဘူးယောဂဖြစ်လို့မှဆေးကုစရာမရှိဘူးဆိုလို့ရှိရင်လည်းအာဇာနည်ဖြစ်ဖို့မလွယ်ဘူးတဲ့လူပုဂ္ဂိုလ်တွေလည်းပဲဒီလိုပဲသီလစောင့်နိုင်မှုအတွက်ကုသိုလ်တွေပွားများဖို့အတွက်ဉာဏ်ပညာထက်မြက်ဖို့အတွက်စီးပွားရေးတွေထိုက်တဲ့လောက်ပြည့်စုံရတယ်တဲ့စီးပွားရေးပြည့်စုံလို့ရှိရင်ထိုက်တဲ့လောက်ပြည့်စုံရင်အာဇာနည်ဖြစ်ဖို့လွယ်တာပေါ့ယ
တချို့ထူးချွန်တဲ့ပုဂ္ဂိုလ်တွေကတော့စီးပွားရေးမပြည့်စုံလည်းပဲအာဇာနည်ဖြစ်နိုင်ပါတယ်ထူးချွန်တဲ့ယဟန်တော်တွေလည်းပဲသင်္ကန်းဆွမ်းကြောင်းစီပစ္စည်းလေးပါမပြည့်စုံလည်းပဲတောင်မြို့ကန္နာအောင်ဆရာတော်ကြီးတို့လို့ဆိုလို့ရှိရင်ပစ္စည်းလေးပါသိပြီးတော့ဆင်းရဲခဲ့ပြီးမှအာဇာနည်ဖြစ်နိုင်ပါတယ်ဒါကြောင့်မို့ဒီနောက်ဆုံးအင်္ဂါကတော့ပြည့်စုံရင်တော့ကောင်းတယ်မပြည့်စုံလည်းပဲအဓိကမဟုတ်ဘူးအဓိကရှေ့သုံးပါးနဲ့ပြည့်စုံလို့ရှိရင်အာဇာနည်ဖြစ်တယ်တဲ့ဒါကြောင့်မို့ဒီနေ့ယဟန်တကဥဇော်ဝင်းယဟန်တကမှာဒေါ်ကြီးအောင်နဲ့တကွာတရားနာပရိသတ်တွေကိုဘုန်းကြီးကပြန်လည်ပြီးတော့မြတ်စွာဘုရားဟောကြားတဲ့အာဇာနည်သုတ်တံကိုအခြေခံပြီးတော့ဒီသုတ်တံတွေကလာတဲ့တရားကိုမိမိတို့နားလည်အောင်ဘုန်းကြီးကလည်းပဲဆွမ်းအားရှိသမျှဟောပြပါပြီဒါကြောင့်မို့ဒီတန်ဃာတွေဘက်ကလည်းပဲအာဇာနည်ဖြစ်ခြင်းလို့ရှိရင်ဒီအင်္ဂါ၄ချက်နဲ့ပြည့်စုံသွားတယ်လို့ပဲမိမိတို့တရားဓမ္မတွေလည်းပဲအာဇာနည်ဖြစ်ခြင်းလို့ရှိရင်ထိုက်တဲ့လောက်ဝဏ္ဏတမ္မနာကိုခြင်းသီလနဲ့ပြည့်စုံအောင်ငါတို့ကြိုးစားမယ်အာဇာနည်ဖြစ်အောင်ကြိုးစားမယ်ဗလတမ္မနာကုသိုလ်ကောင်းမှုပြုတဲ့အခါမှာစီးပွားရေးရှာတဲ့အခါမှာကုသိုလ်စိတ်ထားနဲ့ငါတို့လုပ်မယ်ဆိုရင်ဗလတမ္မနာပြည့်စုံတယ်အဲ့ဒီလိုဖြစ်အောင်ကြိုးစားမယ်နောက်ပြီးတော့ဇဝတမ္မနာအသိဉာဏ်လေးတွေလည်းပဲတရားနာတာစာဖတ်တာတရားဆွေးနွေးတာမသိလို့မေးတာစပြီးတော့အခြေခံကနေစပြီးတော့နောက်ဆုံးဝိပဿနာဉာဏ်မဉဏ်ပူဉာဏ်တိဇဝတမ္မနာဒီဉာဏ်လေးနဲ့ပြည့်စုံအောင်ကြိုးစားမယ်အာရောဂတမ္မနာဒီလိုစီးပွားရေးတွေပါထိုက်တဲ့လောက်လူဘဝမှာနေလို့ရှိရင်တော့အရင်မောင်းနဲ့ပြည့်စုံစီးပွားရေးကတော့ရှားပြီးသားဖြစ်မှာဒါကတော့ထိုက်တဲ့လောက်ပြည့်စုံသွားပါပြီအဲ့တော့ငါတို့ဒီအင်္ဂါ၄ပါးနဲ့ပြည့်စုံအောင်ကြိုးစားပြီးတော့တို့လည်းပဲအာဇာနည်တွေဖြစ်အောင်ကြိုးစားပြီးတော့ဖရာပစ္စေကအရိယာရှင်မြတ်တို့သူတော်ကောင်းတွေဆံရဖြစ်တဲ့နိဗ္ဗာန်ကိုအာဇာနည်ဖြစ်နေငါတို့ဝင်အောင်ကြိုးစားမယ်လို့ရှေ့ဆက်ပြီးတော့ကြိုးစားလို့ရှိရင်မိမိတို့ဘဝမှာတစ်ဆင့်နဲ့တစ်ဆင့်ဒီစည်းစိမ်ဥစ္စာတွေကိုကြောင်းပြုပြီးတော့မိမိတို့တဏ္ဍာမှာအင်မတန်မြင့်မြတ်တဲ့မဖို့နိဗ္ဗာန်တွေဖြစ်လာနိုင်ပါတယ်ဥပတ်လာနိုင်ပါတယ်အဲ့ဒီလိုမဖို့နိဗ္ဗာန်တွေဖြစ်ပြီးဆိုရင်ဧကံအာဇာနည်ဖြစ်ပြီးတော့နောက်ဆုံးဖရာရိယသူတော်ကောင်းတွေအာဇာနည်တွေစံနှင်းရဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါတယ်ဒါကြောင့်မို့အဲ့ဒီလိုအင်္ဂါ၄ချက်နဲ့ပြည့်စုံပြီးတော့အာဇာနည်တွေဖြစ်အောင်ကြိုးစားနိုင်ကြပါစေအဲ့ဒီလိုအာဇာနည်တွေဖြစ်အောင်ကြိုးစားပြီးတော့နောက်ဆုံးဆင်းရဲခက်တဲ့ချုံရံဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တော့မျိုးကောင်းသားမျိုးကောင်းသမီးများဖြစ်နိုင်ကြပါစေကုန်သတည်းအဲ့ဒီအာဇာနည်သုတ်တံလာအတိုင်းပဲတပည့်တော်တို့ယနေ့ကုသိုလ်ပြုတာဒီအင်္ဂါတွေနဲ့ပြည့်စုံအောင်အာဇာနည်ပြည့်အောင်ကြိုးစားရင်းနဲ့မဖို့နိဗ္ဗာန်အတွက်ပြုတာပါလို့အာယုံပြုပြီးတော့ကဲခြေဆက်ချကြဆိုကဲအားလုံးလက်အုပ်ချီလိုက်ဆိုအမျှဝေမှာပဲခြေဆက်ခွက်ကိုင်းလိုက်ပေါ့အားလုံးလည်းလက်အုပ်ချီပြီးတော့လိုက်ဆိုပြီး